မင်္ဂလာပါ internet line ကြီးကောင်းမကောင်းမသိဘူးမဲ့ဒီဗုဒ္ဓဂုဏ်ဆရာတော်ရဲ့ရုပ်တန်လွင်ရုပ်တန်လွင်မှုလိုက်လွင်မှုစတင်ပြီးတော့ရိုက်ကူပါပြီဒီကနေ့ဟာတာနာနှစ်2566ကောသတက္ကရ1384ဘာလို့လာပြီကျော်ခုနှစ်နှစ်ခရစ်နှစ်2022ခုနှစ်ဇူလိုင်လ19ရက်နေ့ဒီနေ့အင်္ဂါနေ့နိုင်ငံတော်ဒီမှာပြုအာဇာနည်နေ့ဒီနေ့မှာဦးဇင်းရဲ့ဓမ္မမိတ်ဆွေသူတော်ကောင်းတွေအားလုံးနဲ့မြန်မာနိုင်ငံအရမ်းမှာကမ္ဘာနိုင်ငံအသီးသီးမှာရောက်ရှိနေတဲ့မြန်မာလူမျိုးတွေအတွက်ဦးဇင်းဗုဒ္ဓဂုဏ်ဆရာတော်ဒီနေရာကနေပြီးတော့အာဇာနည်နေ့အမှတ်တရဟောကြားမှာဖြစ်ပါဦးဇင်းရဲ့ခေါင်းစဉ်ကအာဇာနည်နည်းနဲ့နှစ်ဖက်ချွန်းတယ်ဦးဇင်းတို့တိုင်းပြည်ဦးဇင်းတို့လူမျိုးဦးဇင်းတို့ဘာသာဦးဇင်းတို့သာနာတိုးတက်ရေးအတွက်တားငယ်သမီးငယ်တွေဦးဇင်းတို့အားကိုးရမှာပါလူရဲ့လို့ဖြစ်လာခဲ့ရင်လူရဲ့စီစဉ်နဲ့ဂုံတိတ်ခါတွေနဲ့အတူလူရဲ့လွတ်မြောက်ခြင်းလူရဲ့ငြိမ်းချမ်းခြင်းအောင်မြင်ရဲ့အကြောင်းတရားတွေဖန်ဆီးပြီးတော့တန်းငယ်သမီးငယ်တွေလည်းလွမြောက်စေချင်ပါတယ်။ကလေးဘွားကတိုင်ဘူရောင်းဆန်းကိုခေါင်းဆောင်တစ်ဦးအနေနဲ့မြင်ခဲ့သူခေါင်းဆောင်ဖြစ်အောင်ငယ်ငယ်ကသင်ကြားတဲ့စာအုပ်တွေထဲမှာတိုင်ပြည်တို့တပ်ဖို့အတွက်လူငယ်တွေအားကြောက်တဲ့ဒီကနေ့ဤပညာတွေထုတ်လုပ်မှုတွေငယ်ငယ်တုန်းကဂျပန်ကကိုဘီအိုဆာကာတို့အဲ့လိုပဲအမေရိကန်နိုင်ငံကဒက်ထရိုက်တို့စားတဲ့စာအုပ်တွေတင်ကြားလိုက်လို့ဦးဇင်းတို့ရင်ထဲမှာအတိတ်ကြီးရနေတူတင်ကြားခဲ့တဲ့စာပေတွေကဦးဇင်းတို့ဘဝနဲ့အသိဉာဏ်ကိုအများကြီးအားပေးခဲ့ပါတယ်။ဒါကြောင့်ဒီကနေ့ပညာရေးစနစ်တက်ကိုနိုင်ငံတော်တောင်းဝန်ထိမ့်သိမ့်နေတဲ့လူကြီးလူကောင်းတွေရဲ့လက်ထဲမှာပညာရေးနဲ့အတူလူငယ်တွေရဲ့အသိဉာဏ်ဖွံ့ဖြိုးဖို့ကဟိုးရင်တော်ကလို့စာအုပ်ကြီးကျဲ့မှာမဟုတ်တော့ဒီပညာရင်နဲ့အတူသင်ကြားဖို့သင်ကြားဖို့ရည်စနစ်တွေအများကြီးပြောင်းရပါတော့အတန်တန်အတိုင်းထဲမှာကွန်ပျူတာရင်နဲ့ Facebook တွေနဲ့ Internet တွေနဲ့အကုန်လုံးအချိန်နဲ့မျှသင်ပြီးတော့တနိုင်ငံလုံးရဲ့သင်ကြားမှုဟာလူငယ်တွေအတွက်အကျိုးများပြီးတော့အချိန်နဲ့မျှစိတ်ယုံနေလူယုံနေဖြစ်အောင်သင်ကြားမှုတွေပြောင်းလဲရပါတော့မယ်အသိဉာဏ်တွေလည်းဖွံ့ဖြိုးပြီးတော့တန်းရဲ့တမိငယ်တွေရဲ့တိုးတက်မှုဟာအနာဂတ်နိုင်ငံတော်အတွက်ပါဒီကနေ့ရှိနေတဲ့လူကြီးလူကောင်းတွေကဒီသားတွေတမိတွေရဲ့ဘဝတိုးတက်ဖို့အတွက်ဒီကနေ့ကအခုံးပြောင်းလွှဲဖို့အသင့်ဖြစ်နေတဲ့မှာလေဒီကနေ့ဟာနိုင်ငံတော်ရဲ့ဝန်내ဖွေရာအကောင်းဆုံးနေ့အာဇာနည်နေ့ပါဘုရောဆန်းတဲ့တကွအာဇာနည်ကိုဦးအသက်ဆုံးရှုံးခဲ့ရတယ်လို့ပြောရမယ်ဒီနေ့အာဇာနည်နေ့ဟာတကယ်တော့နိုင်ငံတော်လွတ်လပ်ရေးရဖို့ဘာသာကြားလူမျိုးကြားတွဲမိုးပြီးတော့တန်ပြေပေါ်မှာအနိုင်ကျင့်စော်ကားမြန်မာနိုင်ငံသားအားလုံးတို့ရဲ့အသက်သွေးကိုကာကွယ်ခဲ့တဲ့ကျွန်းဖြစ်ကမှနုံအနစ်မခံမဲ့ကြိုးစားခဲ့တဲ့ဟိုးရှေ့ခက်ကတိုင်အားလုံးတို့အသက်ပေးခဲ့တဲ့အာဇာနည်ကြီးအများကြီးပါဒီကနေ့စစ်သားတွေတိုင်းပြည်အတွက်လာပြီးတော့အလုံးလုံးတဲ့သူတွေအများကြီးပါဆိုတော့တိုင်းပြည်ရဲ့လူမျိုးဘာသာတာနာကိုချစ်တယ်ဆိုရင်ဒီကနေ့အာဇာနည်နေ့မှာမှန်ကန်တဲ့အမြင်နဲ့အတွေ့အော်တွေကိုဗုဒ္ဓဂုဏ်ကြီးဆရာတော်ကဒီနေရာကနေပြီးတော့ငြိမ်းချမ်းရေးတရားဟောပြရတယ်အသက်သွေးတွေပေးပြီးတော့ယူခဲ့တဲ့နိုင်ငံတော်ရဲ့လွတ်လပ်ရေးကို
ီကနေ့ဒီစစ်သားတွေတိုင်းပြည်အတွက်အသက်ပေးနေရတဲ့လူငယ်တွေဟိုးလွတ်လပ်ရေးမြတ်မြတ်ပေးခဲ့တဲ့နိုင်ငံအတွက်အသက်ဆုံးခဲ့တဲ့မျိုးချစ်တွေဒါတွေအားလုံးကိုဦးစင်းတို့တကယ်ကိုလိုအပ်တဲ့အချိန်ဖြစ်နေပါပြီလို့အားလုံးလည်းသိသင့်ပါပြီဒါကြောင့်ဦးစင်းဘောရကွေဆရာတော်နဲ့ဒီကနေ့မြန်မာနိုင်ငံမှာဖြစ်ခဲ့တဲ့အာဇာနည်နေ့ရဲ့တမိုင်းကိုသူများကြည့်သလိုမကြည့်ပဲနှစ်ထပ်85နှစ်ပြည့်စင်ရုအာဇာနည်နေ့လို့ပြောရမလို့ဖြစ်ပါတယ်2022ဆိုတော့ဗိုလ်ချုပ်တို့ကြာဆုံးကြတဲ့1949ဇူလိုင်လ19ရက်နေ့ဆိုတော့ဒီနေ့ဆိုရင်2022ဖြစ်တဲ့အတွက်85နှစ်လို့ပြောမလား84နှစ်လို့ဆိုမလားစင်ရုအကျိုးပဲပြောပါစင်ရုလို့ပဲဆိုဆိုဘုချုပ်တို့ကြာဆုံးခဲ့တာဥစဉ်တို့တိုင်းပြည်လွတ်လပ်ရေးရဖို့အတွက်1948ဇန်နဝါရီလမှာလွတ်လပ်ရေးရခဲ့တဲ့မြန်မာနိုင်ငံအတွက်အသက်ပေးခဲ့တာကိုအာဇာနည်နေ့ရဲ့လို့အမှတ်တရဖြစ်ခဲ့တယ်နိုင်ငံကောင်းဆောင်နိုင်ငံအသက်ပေးကြတဲ့လူတွေအများကြီးပါမကြမ်းမီးရရှင်ဆူအာဘီတိုင်းပြည်အတွက်အလုပ်လုပ်ရင်ပြည်ခဲ့တယ်လို့ဟိုးအမေရိကန်နိုင်ငံလဲလွတ်လပ်ရေးနဲ့အတူသူတို့လည်းအသက်ပြေးရတယ်အများကြီးပါတကယ်တော့အဲ့ဒီအာဏာကြီးပါဝါကြီးနေရာကြီးဂုံတူးကြီးအထင်ကြီးမှုကြီးပတ်ဝန်းကျင်ကြော်ကြားမှုကြီးအားလုံးဟာတကယ်ကိုမီးရှို့လူတကာလောဘတက်ပြီးတော့လောဘကြောင့်ဖြစ်လာတဲ့ဒေါသနဲ့ရှင်ပြန်ပြီးတော့အပြိမိုက်မောဟနဲ့ပြန်တက်နေကြတဲ့အလွန်ကြောက်စရာကောင်းတဲ့လောဘဒေါသမောဟတို့ရဲ့အယုတ်ဒီပါပဲတဏ္ဍာမာနဒိဋ္ဌိဆိုတဲ့ပပိစ္ဆတရားတွေကြောင့်လောကကြီးမငြိမ်းချမ်းတူလူမြောက်ရေးတွေလုခဲ့တဲ့နိုင်ငံကောင်းကောင်းတွေရာလဲအထိုက်လျောက်တော့ပြေးကြရတာပါဒီလိုပဲမြို့သားတော်နိုင်ရေးလူမြောက်ရေးလုခဲ့တဲ့ဟိုးမြမသမိုင်းမှာရှိခဲ့တဲ့ဒီမနက်ကမြမလူမျိုးအနော်တာခစ်ကပဲစဆလူတိုင်းမှာရန်သူရှိနေကြတယ်။ဒါကြောင့်ရှိနေတဲ့ရန်သူတွေကိုတွန်းလှန်ကြရတဲ့လူတိုင်းဟာအသက်ပေးပြီးတော့တွေးနဲ့ချွေးနဲ့ရင်းညာရဆက်ကြရပါတယ်။ဒီကနေ့အာဇာနည်နေ့မှာဦးစင်းတို့ရဲ့လာမယ့်အနာဂတ်နိုင်ငံတော်ကြီးအတွက်2022ခုနှစ်85နှစ်ပြည့်လို့ပြောရမယ်ဒီကနေ့84နှစ်ပဲဆိုဆိုပေါ့ဦးစင်းတော့2022 1949 85နှစ်ပြည့်ပြီဆင်ရုအာဂါမီနေ့ပေါ့ဒါကြောင့်ဓမ္မမိတ်ဆွေတွေနဲ့အတူပန်းငယ်သမီးငယ်နိုင်ငံရေးမတည်ငြိမ်နေတဲ့ဒီကာလမှာဘုရားကိုရင်ဆရာတော်ပြောရတရားအများအတွက်အယုံများစေခြင်းနဲ့တိုင်းပြည်အတွက်အထောက်ပံ့ဖြစ်စေခြင်းပါလေတဲ့ပြီးသွားခဲ့တဲ့နိုင်ငံခေါင်းဆောင်တွေရဲ့စီနာရီကိုတကယ်သိမယ်ဆိုရင်သူတို့ဘယ်လိုဖြစ်စေချင်မလဲဘုကြောင့်အောင်အားကြပါလေဆိုတဲ့လူငယ်တွေတိုင်းပြည်အတွက်တဲ့ပြီးတဲ့လူတွေဟာဒီတိုင်းပြည်ကြီးငြိမ်းချမ်းတာဒီတိုင်းပြည်ကြီးတိုးတက်တာဒီတိုင်းပြည်ကြီးအောင်မြင်တာကိုတားငယ်သမီးငယ်တွေရောမမြင်ဘူးလားဒီကနိုင်ငံခေါင်းဆောင်အကြီးအကဲတွေရောအဲ့ဒီအလုပ်တွေကိုမလုပ်ကြဘူးလားတိုင်းပြည်ငြိမ်းချမ်းအောင်တိုင်းပြည်အကြောင်းဒီကနေ့ဦးစင်းဟောရင်တဲ့တရားကလူမြောက်ရေးတရားကိုဟောချင်တာအသက်ပေးတွေးတွေပေးသွားတဲ့နိုင်ငံတာဝန်ကျေပွန်ခဲ့တဲ့ခေါင်းဆောင်တွေရဲ့တွေးတွေနဲ့ဦးစင်းတို့တိုင်းပြည်ကိုဆက်လက်ပြီးတော့85နှစ်ပြည့်စင်ရုမှာဦးစင်းကရဲရဲဝုန်းဝုန်းဒီကနေ့လူငယ်တွေဟာစွန့်စွန့်စားစားကြိုးစားခဲ့တဲ့အားလုံးသောတိုင်းပြည်အတွက်အသက်ပေးတဲ့လူငယ်တွေကိုဘယ်မတူတော်လဲဒီတိုင်းပြည်အတွက်အလုလုခဲ့တယ်မှန်ရင်အာဇာနည်ကြီးပါပဲလို့85နှစ်မြောက်စင်ရုမှာအားလုံးကိုချီးကျူးဂုဏ်ပြုလိုက်ပါတယ်ဒါပေမဲ့ဘုဂျုတ်အောင်ဆန်းကိုဘယ်လိုလုပ်ကြံမလဲဒီတိုင်းပြည်ကြီးမတိုးတက်အောင်ဘယ်သူတွေကကြံဆောင်နေသလဲဒါဟာအရေးကြီးပါတယ်ဆိုတော့တိုင်းပြည်နဲ့လူမျိုးဘာသာနဲ့တာနာအတွက်အ
သက်ပေးခဲ့ကြတဲ့လူငယ်တွေဟာအင်္ဂလိပ်ခေတ်ကဘာသာကြားလူမျိုးကြားတိုင်းတပါးကိုတွန်းလှန်ခဲ့တဲ့ဗိုလ်ချုပ်တို့ရဲ့အောင်မြင်မှုကိုအဲ့ဒီ divided and rule လို့ခေါ်တဲ့ဘာသာခွဲလူမျိုးခွဲတွေးခွဲပြီးတော့တောင်ပေါ်မြေပြန့်ခွဲခဲ့စီလုံးစေ့ကျင်တဲ့ဗိုလ်ချုပ်အောင်ဆန်းကတနိုင်ငံလုံးကိုစီလုံးညီရတော့ကြိုးစားပြီးတော့စွမ်းဆောင်ခဲ့ပြည်တော်စုနဲ့နှင်းနဲ့အတူလွတ်လပ်ရေးရဲ့အရာအလင်းတွေကိုဗိုလ်ချုပ်မြင်ခဲ့ရတယ်သူရဲ့တိဆောက်ခဲ့တဲ့နိုင်ငံတော်ထဲမှာလည်းအားလုံးပေါအောင်စွမ်းဆောင်ကြိုးစားနိုင်ခဲ့တယ်အသက်30ကျော်လူငယ်တယောက်ပြေးသွားတယ်ဒီသမိုင်းကိုပြန်ကြည့်ရင်ဗိုလ်ချုပ်ကဘယ်လိုတတ်တယ်လဲလောကဒေါသကတတ်တာမှန်တယ်ဗိုလ်ချုပ်ကဘယ်လိုတတ်တယ်တွေးစည်းညမှုမရှိတဲ့ပြက်ပြားခြင်းကတတ်တယ်ဘာသာကြားလူမျိုးကြားတွေရဲ့လက်ကင်တို့နောက်ကလက်မဲကြီးကတတ်ခဲ့တာအမိပြောရင်တော့ဥစော့ဒါကြောင့်တားငယ်သမီးငယ်တွေဘုရားကိုရှင်ဆရာတော်ဒီနေရာကဘုံဘုံကလည်းငင်းကြင်ရေးတရားဟောပေမဲ့လူသားကလာခဲ့တော့ချွေချွေပတ်ပတ်ပြစ်ပြစ်နစ်နစ်ပညာလေးနဲ့မဟောတတ်ဘူးဖုံဖုံနဲ့ယူနီခဲ့တဲ့လူငယ်တွေ PDF တက်ရောက်သွားတယ်။ဖုံဖုံเจ้าမှာလာပြီးကွန်ပျူတာလုပ်ခဲ့လူငယ်လေးလည်း PDF တက်လောက်ရောက်သွားတယ်။ဒါကသူတို့ယုံကြည်ချက်သူတို့ခံစားချက်ဖုံဖုံတို့တင်ပြချင်မမီလို့ကောင်းပြီဒီကနေ့ဘလို့ဖြစ်ဖြစ်တိုင်းပြည်တိုးတက်ဖို့ဆိုရင်ဒုတိယစုပေါင်းပြီးကြိုးစားကြဖို့လိုပြီဒီကနေ့ဘုเจ้าအောင်ဆန်းကိုတတ်ခဲ့တာဟာမညီညွတ်ချင်းကတတ်တာလို့ဘုရားကိုရင်ဆရာတော်ဒီနေရာကပြောပေးရတယ်။လောဘဒေါသကတတ်တာအာနာယီအာနာလူကြီးအတွက်တတ်တာဟုတ်ပြီဥစောဘလို့လူမျိုးလဲဘုချုပ်အကြောင်းကိုတော့အလုံးကသိကြတယ်အာဇာနီနေ့ဖြစ်ပေါ်ခဲ့တဲ့ဘုချုပ်အကြောင်းကိုအလုံးကသိကြတယ်ဟုတ်တယ်တိုင်းပြည်အတွက်အသက်ကိုစွန့်ပြီးတော့ဖုံဖုံလဲတင်ပေးတာပဲဒီလိုပြဿနာနဲ့ပြောရင်ဖုံဖုံကိုယ်တိုင်2013ငါတော့ကထိုင်းနိုင်ငံမှာလူငယ်ကြီးကြားထဲမှာဘုချုပ်အောင်ဆန်းငငယ်ရွယ်နဲ့ပြီးတဲ့အတွက်တရားရှာမသွားနိုင်လို့ဘုချုပ်ရဲ့တအားသူတို့ကြည်ညိုတဲ့အသက်ဆုံးပြည်နိုင်ငံမှာရောက်နေတဲ့ဘုချုပ်ကဆန်ဘူးတကယ်ကြာရုပ်ကြီးတစ်ခုလို့ကြည်ညိုတဲ့လူငယ်ကြီးကြားမှာဖုံဖုံရှင်းပြခဲ့တဲ့တရားမသိပဲဆုံးသွားတဲ့သဘောကြောင့်မိမိအသက်ပြည့်အလားအသက်မဆုံးရှုံးအောင်နိုင်ငံမှာအသက်တိုင်းပြည်အတွက်စွန့်စားနေတဲ့အာဇာနီလူမသိအောင်သူရဲကောင်းတွေဖြစ်နေထိုင်းနိုင်ငံမှာခုစဉ်ဟောခဲ့စဉ်တုန်းကတိုင်းလူငယ်တို့နဲ့အဲ့ဒီဘုကျောင်းဆောင်ကိုတိတ်ပြီးတော့ပုဂ္ဂိုလ်ရဲ့ကြီးညိုမှုတအားနှုန်ခဲ့တဲ့လူငယ်တွေကြားမှာဘုရားကိုရင်ဆရာတော်ရဲ့စေနာအလားတက်ဖြစ်ခဲ့ဘူးလေအဲ့လိုဝိုင်းပြီးစော်ကားပြီးတော့မြို့ချစ်ဆိုတဲ့သူတွေအချင်းချင်းတွေးခွဲပြီးတော့ဘုရားကိုရင်ကိုနာမည်ပြအောင်ကြိုးစားခဲ့ဘူးလေအခုလည်းနောက်တစ်ချိန်ပြန်ရောက်လာပြီသူတို့ပြောချင်တာအဲ့ဒါပဲဦးစင်းရဲ့စီမံလာပြီးတော့လာသာယူပြီးလှုပ်လှုပ်သွားတဲ့ဦးစင်းရဲ့တပည့်လူလူရဟန်းဖြစ်လို့သာပြောရတာအခုသူတို့ PDF တွေထဲမှာသူတို့ဘလောက်ပြန်မှန်းနေမလဲပြန်ရရလမ်းမရှိဘူးမိဘတွေလည်းစိုးရိမ်နေရအကုန်လုံးမျက်ရည်နဲ့တော်လန်လောက်အောင်လည်းလက်နဲ့နဲ့အင်အားနဲ့မမြဘူးဟိုးနောက်ကဒီအလောင်းတွေကိုပြပြီးတော့လှုပ်ရှားသွားတဲ့သူတွေကအများကြီးပြနေတဲ့ PDF တွေရဲ့အလောင်းစင်းကပေါ်မလာဘူးနိုင်ငံတော်ကလည်းထုတ်ပြန်လို့မရဘူးမတင်တာတွေထုတ်မပြန်အဲကြတော့လေကိုပြည်သူချင်းတက်နေတဲ့ဥစ္စာကိုသူတို့တက်ထားရောဖြစ်ဖို့မပြန်ဘူးလို့ဒီမှာစစ်သားတွေတိုင်းပြည်အတွက်ကာကွယ်ရသူတွေကိုလည်းတိုင်းပြည်ထူထောင်ဖို့တွေနှစ်ခုတိုင်းပြည်ထူထောင်ရင်နဲ့သူနဲ့တိုင်းပြည်ကိုကာကွယ်ရဲဆိုတဲ့တိုင်းပြည်ကိုချစ်တယ်ဆိုတဲ့မျိုးချစ်တွေဘိုလ်ချုပ်အောင်ဆန်းကိုအားကျခဲ့တဲ့လူငယ်တွေလူပဲအတိမှအမြင်မှမဖြစ်အောင်ဘုရားကဒီညာပြောခြင်းလားကြိုက်တယ်ဘုချုပ်ကလည်းလေးစားတယ်အားလည်းအားကြခဲ့တယ်ထို့သောကိုကိုယ်တိုင်ရန်တော်ဖြစ်လာတော့တရားမသိပဲသိရမှာဟောဘုရားကိုကြီးဆရာတော်ဟောအားလုံးသောဓမ္မမိတ်ဆွေကြီးယောဂီကြီးအကုန်လုံးတရားသိအောင်ကြိုးစားပါလက်ရှိတဲ့စီးပွားနေရတဲ့ဘဝခဏလေးကိုဘယ်လိုအသုံးချပြီးတော့ကိုတရားသိဖို့လုပ်တယ်မလဲဒီကနေ့ဘုရားကိုကြီးဆရာတော်ကဒီကနေ့ဟောတာငြိမ်းချမ်းရေးတရားနှစ်ဖက်တိုင်းပြည်လွတ်မြောက်အောင်ဆိုတဲ့လူတွေရဲ့တိုင်းပြည်ကိုကာကွယ်ရဲဆိုတဲ့လူတွေကအားလုံးရည်ရွယ်ချက်ကတိုင်းပြည်အ
အားလုံးကလည်းဗုဒ္ဓဘာသာမြန်မာလူမျိုးအများစုတိုင်းသားတွေပါတယ်ဒီနေရာမှာလက်မဲကြီးလို့ပြောတဲ့အင်္ဂလိပ်ခေတ်ကအင်္ဂလိပ်တွေကပါဝင်ပြီးတော့လက်နက်တွေထုတ်ပေးခဲ့လို့ဘုချုပ်တို့ကိုဝင်သက်သွားတာဟာလေပြုဆောင်ကာကွယ်ရေးတပ်ဖွဲ့ရဲ့အစိုးရအသိမှတ်ပြုတပ်ဖွဲ့အဲ့ဒီနေရာကလက်နက်တွေအတုတွေယူပြီးတော့ဒီဒစိတ်တွေနဲ့ဗက်ဒစိတ်တွေနဲ့အဖွဲ့စနစ်ဆိုလာလာပြီးတော့တတ်သွားတာဒါကိုဥဆောင်တာကဥစောဆိုတော့ဓမ္မမစီသူတော်ကောင်းတို့တည်တည်ကျင်တာဥစောဒီလေတိုင်းပြည်အတွက်ကြိုးစားခဲ့သူပြန်စင်းသားကြီးဂလုံးဆရာဆန်ကိုအင်္ဂလိပ်ကြီးတတ်တော့မယ်ဆိုတော့ရှင်းနေတယောက်ဖြစ်တဲ့ဥစောကလိုက်ပါဆောင်ရွက်ခဲ့တယ်ဥစောကနိုင်ငံတော်အတွက်လွတ်တော်အမတ်ဖြစ်တဲ့အချိန်မှာဗိုလ်ချုပ်အောင်ဆန်ဆယ်နှစ်သားပဲရှိသေးတယ်တိုင်းပြည်အတွက်ခေါင်းဆောင်တယောက်ဖြစ်နေတဲ့ဥစောဟာဗိုလ်ချုပ်အောင်ဆန်ဆယ်နှစ်သားလောက်မှာသူကလွတ်တော်အမတ်ဖြစ်ပြီးနိုင်ငံတော်အာဏာဝန်ကြီးချုပ်အထိယူခဲ့တယ်ဗိုလ်ချုပ်အောင်ဆန်တော်လှန်မလို့ဗိုလ်ချုပ်တို့ကအင်္ဂလိပ်လျှောက်ကလွတ်ဖို့အေးအင်္ဂလိပ်ကလည်းဒီလိုမျိုးချစ်တည်နဲ့တွဲပြီးတော့မှနိုင်ငံကိုလက်မလွတ်ဖက်အုပ်ချုပ်ခြင်းနဲ့ဒါဥစဉ်သုံးသက်တာပါဘုကျောင်းဆန်းကလည်းဂလုံးဆရာဆန်းလိုလူမျိုးတောင်ကာကွယ်ခဲ့တဲ့ဂလုံးဥစောလိုနာမည်ရောက်ဂလုံးတပ်ဖွဲ့နဲ့မျိုးကိုချစ်ပြခဲ့တယ်ခွတ်ထွက်ရေးရဲ့ဥပောင်းရေးရဲ့ကြားထဲမှာဥစောရဲ့အရေးချင်းဟာမညံ့ချင်းခဲ့တယ်လို့ဥစောမြန်မာနိုင်ငံလွတ်လပ်ရေးရတော့ဗမာနိုင်ငံမှာမရှိဘူးဒါရီယာတိတ်အောင်ရကောင်းတဲ့အချက်တည်းမြန်မာနိုင်ငံကိုလွတ်လပ်ရေးဒုတိယကမ္ဘာစစ်ကြီး sorry ဒုတိယကမ္ဘာစစ်ကြီးဖြစ်တော့အဲ့ဒီအင်္ဂလိပ်အခက်ဗမာအချက်နဲ့ဗိုလ်ချုပ်အောင်ဆန်းကရောက်အောင်တော်လှန်ခဲ့တယ်ဒီအချိန်မှာဒုတိယကမ္ဘာစစ်မှာဗိုလ်ချုပ်အောင်ဆန်းကတိုင်းပြည်လွတ်လပ်ရေးအတွက်အသက်ဆုံးပြီးကြိုးပမ်းမှုတော်လှန်နေတဲ့အချိန်မှာဥစောကနိုင်ငံကောင်းဆောင်တယောက်အနေနဲ့မြန်မာနိုင်ငံငှားနေပြီးတော့ဘုကျောင်းဆန်းငငယ်လေးရတိုင်းခုနကကိုရီးယားတို့ဂျပန်တို့သွားပြီးတည်အဲ့လိုသွားပြီးနေတဲ့ဥစောဟာနိုင်ငံတော်အကြီးအကဲလည်းဖြစ်တယ်လို့ခုနကဒေါက်တာဘတ်မော်အစိုးရကလည်းဖြုတ်ချနိုင်ခဲ့တဲ့သူကိုယ်တိုင်နိုင်ငံဝင်ဖြစ်အောင်စဉ်းစားတော်သူတော်ကောင်းတို့ငငယ်သမီးငယ်တို့ဖြစ်နေတာကဘုကျိုးလည်းတိုင်းပြည်ဖြစ်တာပဲဥစောလည်းတိုင်းပြည်ဖြစ်တာပဲအဲ့ဒီနှစ်ယောက်ပေါက်ကွဲပြည့်စည်တာဒီကနေ့နိုင်ငံရေးနဲ့တွေ့နေပြီအခုတားငယ်သမီးငယ်တွေလဲ PDF လူငယ်တွေကသူရဲကောင်းနေပါဘယ်လိုသူရဲကောင်းတာလဲပုဂ္ဂိုလ်နောက်လိုက်နေတဲ့သူရဲကောင်းနေဆိုရင်မှားမယ်မင်းတို့ကိုယ်ရင်စဉ်းစားပြီးတော့တိုင်းပြည်အတွက်ဘယ်လိုလုပ်တဲ့လဲဆိုတဲ့မြင့်မြတ်တဲ့အတွေ့အခေါ်ရင့်ကျက်တဲ့နှလုံးသားနဲ့တိုင်းပြည်ကိုချစ်တတ်ဖို့လိုတယ်ဒီလိုပဲအာဏာသိမ်းနေပြောအာဏာထိန်းနေပြောနိုင်ငံခေါင်းဆောင်တွေကလည်းသူလဲဘဝနဲ့ပြီးဆက်ပြီးတော့တက်မတော်မှာအပွင့်နေအသက်တင်နေအတူဒီကနေ့အထိ24နာရီအာယုံဆက်ခဲ့တဲ့သူတွေလာသာတော့24နာရီရတာဒီမှာနဲ့မတူအောင်ဒါပေမဲ့အနေဆုံးလာသာနေပြီးတော့နိုင်ငံတော်ခေါင်းဆောင်တွေအထိသူလဲအချိန်နဲ့မျှသက်ပြီးထားတယ်ဘုရားကိုရင်ဆရာတော်ပြောကြင်တာကတကယ်မေတ္တာစစ်နဲ့ဒီကနေ့ညီချင်းကြီးတရားကိုဘာကြောင့်ဟောကျင်တယ်လဲလို့ပြောရင်ဘုကျိုးလဲတိုင်းပြည်ချစ်တယ်ဒါပေမဲ့ဥစောလဲတိုင်းပြည်ချစ်ခဲ့ဘူချုပ်ကအခုမှနောက်မှပေါက်တဲ့ရွှေချာဥစောကနိုင်ရင်ဝင်တော်ဖြစ်ခဲ့တာအင်္ဂလိပ်ကအုပ်ချုပ်တဲ့စင်တော်ကခုနကဒေါက်တာဘတ်မော်လူမျိုးကိုပြုတ်ကြအောင်လုပ်နိုင်ခဲ့တဲ့ရှင်နေတယောက်ဖြစ်တဲ့နိုင်ငံညာအိန္ဒိယကိုပညာရည်သွားခဲ့တယ်အဲ့ကတော့ဘွေးမရခဲ့ဘူးကလကတားကပြန်ခဲ့တယ်ကြည့်တော့ဒါလောက်ဖြစ်မှလီရင်နေမပေါ်သေးတဲ့ဖြစ်မှာဒီကလကတားကိုပညာရတဲ့သွားတယ်ဆိုတဲ့ဥပ္ပူသားဥစောဟာတာယဝရီကဥပ္ပူသားကတာယဝရီတိုင်းနေကနေဂလုံဆရာဆန်ကိုကာကွယ်ပြီးတော့ဂလုံဆရာဆန်အသက်ပြေးသွားပြီမဲ့သူတို့ရဲ့ဂလုံတွေးတိုင်းပြည်လူမျိုးကိုချစ်တဲ့စိတ်ကအပြည့်အဝရှိနေကြပါလေအမမေဆီသူတော်ကောင်းနဲ့တားငယ်သမီးငယ်တို့အချင်းချင်းပြည့်စည်အောင်ဖြည့်စည်နေတာတဲ့သူတွေလေဒီကနေ့ပြောနေတဲ့နောက်ကလက်မဲကြီးဆိုတာဟာ
အမျိုးဘာသာတာနာပြည့်စည်အောင်ဒီကနေ့ကဘာနဲ့အဝမ်းမှာဗုဒ္ဓဘာသာကြာဆုံးရေးတို့ခရီးယန်အစ္စလမ်ဘာသာတွေရဲ့တိုးတက်ရေးကိုရှင်းတန်းပြရင်ကဘာမှာရှိတဲ့ဘာသာအလုံးနဲ့မှာတို့ကိုယ်တိုင်စစ်ပွဲနှစ်နေရာတော့ဖြစ်ခဲ့တဲ့ခရုသိစစ်ပွဲလို့တို့ရဲ့အာဏာပါဝါရဲ့အတွက်သူတို့ကျူးလာနေကြတာအလွန်ကြောက်စရာကောင်းပါတယ်တကယ်တော့ဒီကနေ့လူငယ်တွေဟာ PDF ပေးဆိုတဲ့တားငယ်သမီးတွေအနေနဲ့လဲသူတို့လာတာလဲရောက်ဖို့မဟုတ်ဘူးသူတို့အာဏာနဲ့ရှိတာမဟုတ်ဘူးဒါပေမဲ့မခံရင်စိတ်ကတွန်းလိုက်ရင်လည်းစိတ်ရင်နဲ့ကတွားခဲ့ကြတာတိုက်ပြီးတယ်မှာပဲဟုတ်ပြီနိုင်ငံတော်ကာကွယ်ရေးရလဲပြည်သူ့ရဲ့ငြိမ်းချမ်းရေးကိုအတွက်ကြိုးစားရတာတကယ်တော့အာဏာဟာဒီကနေ့စစ်အစိုးရလို့ပြောတဲ့စစ်ကောင်စီရဲ့လက်ထက်မှာအာဏာရှိတယ်ဆိုရင်အာဏာရှိတဲ့သူကပိုးပြီးတော့အားတာတာပဲဟုတ်ပြီအင်္ဂလိပ်ခေတ်ကအာဏာရှိတာနဲ့အင်္ဂလိပ်အခက်ဗမာအချက်ဆိုတာကိုဗိုလ်ချုပ်တို့ကကြိုးစားခဲ့တာသူတို့ရဲ့အခက်နဲ့အချိန်ကိုကြည့်ပြီးတော့မှဘာသာကြားတွေကိုတွန်းလှန်ခဲ့တာတစ်မျိုးလုံးကချိန်မီအောင်လို့ကြိတ်ပါတာဒါလေးကိုတို့သားတွေသမီးတွေသိရမယ်နိုင်ငံတော်ခေါင်းဆောင်အနေနဲ့လည်းလူငယ်တွေရဲ့အမြင်မှအတွင်းမှတွေကိုဘယ်လိုထိန်းချုပ်ပေးမလဲဟောတဖြည်းဖြည်းနဲ့ဒီကနေ့လေလိုင်းပေါ်ကအမျိုးသားရေးသမားတွေပေါ်လာထားလေလိုင်းပေါ်မှာပဲတိုင်းပြည်ကိုချစ်ပြနေတာအဲ့ဒီလေလိုင်းပေါ်မှာတိုင်းပြည်ချစ်တယ်ဆိုတဲ့မျိုးချစ်တယ်ဆိုတဲ့အမိခံတွေနဲ့ဒီကနေ့ NUG ဆိုတဲ့လေလိုင်းပေါ်ကအစိုးရနဲ့ဒီနိုင်ငံထဲမှာအချိန်နဲ့အမျှအသက်ကိုပေးပြီးတော့ကာတဝူနဲ့တိုင်းပြည်တိုးတက်ရေးအတွက်တိုင်းပြည်ငြိမ်းချမ်းရေးအတွက်ခေါင်းဆောင်နေတဲ့ခေါင်းဆောင်တွေဒီလောက်ပြဿနာကြီးကြားထဲမှာပြရလာတဲ့တာဝန်တွေကိုထမ်းဆောင်နေတဲ့ဒီနေ့နိုင်ငံတာဝန်ထမ်းဆောင်သူတွေစစ်အစိုးရဆိုပြီးစစ်တကကြီးပဲလို့မပြောနဲ့ခင်းနဲ့စနစ်နဲ့ညီညွတ်အောင်လိုအပ်တာတွေကိုထည့်ထားတဲ့အမြဲတမ်းအင်္ဂံခေါင်းဆောင်ကြီးအရင်ထိမ့်သိမ့်မှုတာဒီအရင်ထိမ့်သိမ့်နိုင်တာဒီထည့်ပြီးတော့စနစ်ရဖွဲ့စည်းတာအတ္တကြီးရဲ့လူတွေရဲ့နှလုံးသားနဲ့ခုလုံးလောက်ခံနေရတဲ့မြန်မာလူငယ်တွေ PDF တွေဒါဦးစင်းကတော့အဲ့လိုပဲမြင်တယ်ဟောက်ပါပြီဒီနေ့ဟာအာဇာနည်နေ့လည်းဖြစ်တယ်အာဇာနည်နေ့ဆိုတာဘာကြောင့်အာဇာနည်ဖြစ်လဲအချင်းချင်းအမုန်းပွားပြီးအတက်ခံလို့အာဇာနည်ဖြစ်တာဘာသာကြားကလူမျိုးကြားကလာပြီးတော့တနတ်နဲ့ပြစ်တတ်တာမဟုတ်ဘူးလက်ကင်ဒုတ်ဖြစ်တဲ့အဲ့ဒီလေလိုင်းမောကလူတွေလုံနေတာ NUG ဆိုတဲ့လေလိုင်းမောကကောင်းနေရဲ့ NUG ဆိုတဲ့ဟိုမျိုးချစ်ပါတယ်ဆိုတဲ့လေလိုင်းကလူတွေရတကယ်မျိုးချစ်စိတ်နဲ့ဘလောက်တွန်းလှန်နေတယ်လဲတကယ်မျိုးချစ်သလားတိုင်းပြည်ထဲမှာလာကြည့်သမ်းပါကိုတိုင်းပြည်ကြောင့်ပြစ်ပြီးထွက်ပြစ်ပြီးနိုင်ငံညာရောက်ခါမှဒီတိုင်းပြည်ကိုပါဇက်နဲ့ချစ်ပြနေတာအခုတိုင်းပြည်ထဲမှာနေပြီးတော့အမြဲတမ်းအသက်ခံနေရတဲ့ဘုရားကိုယူဗုဒ္ဓဘာသာကြဆင်းရေးဝိုင်းဝန်းလုပ်နေတဲ့အမြီကံမျိုးချစ်တွေမဘာသာဆိုတဲ့အဖွဲ့အစည်းတစ်ခုလုံးကြီးကိုပျက်စီးအောင်တန်းကြီးကိုချစ်ပါတယ်ဆိုတဲ့လူတွေဘာကြောင့်လုပ်တယ်လဲလက်မဲယူမမြင်ဘူးလားအခုလေလိုင်းမောကအစိုးရနဲ့အခုတားငယ်သမီးငယ်တွေအသက်တွေကိုပေးခဲ့တာဗိုလ်ချုပ်အောင်ဆန်းအလောင်းကိုထားပြီးတော့ဂျူဘလီဟောကြီးထဲမှာဒီသူ့ရဲ့ဝန်내မှုကြေကွဲမှုနဲ့နိုင်ငံအာဏာရဖို့အတွက်ဘုံချုပ်ရဲ့အလောင်းကလည်းအတုံးချကံဖြစ်ခဲ့တာအဲ့ဒီအာဏာကိုရဖို့အတွက်ကြံတဲ့သူတွေဖြစ်တဲ့ဦးနှုအားအစကြိုးစားခဲ့တယ်။ဒါပြီးဖြစ်တဲ့စိတ်နဲ့ဘုံချုပ်ရဲ့အဖွဲ့တွေကိုပဲအာဏာပေးမယ်ဆိုပြီးတော့အာဏာလက်တလုံးရလုပ်ခဲ့တဲ့ဒီကနေ့အားငယ်သမီးငယ်တွေရဲ့အသက်တွေကိုပေးပြီးတော့လေလိုင်းပေါ်ကအစိုးရသူတို့ပေးနိုင်တာငွေကြီးဒီမှာပေးရတာအသက်ထိုက်တန်ရလားလူတယောက်ရဲ့အသက်တချောင်းပါလေ။ပန်းငယ်သမီးတွေမြန်မာလူမျိုးဗုဒ္ဓဘာသာအသက်တချောင်းပါလေ။အခုကရင်ပြည်နယ်မှာဗုဒ္ဓဘာသာချင်းတတ်ခိုင်းတာ။ဗုဒ္ဓဘာသာစစ်သားကိုဗုဒ္ဓဘာသာပီတီအိုကတတ်တာ။ခေါင်းလေးဖြတ်လေလေးဖြတ်မျိုးမျိုး။အဲ့တော့စစ်ပွဲဖန်တီးပြီးစီးပွားရှာပါဟုတ်တယ်။အဲ့လိုဆိုရင်ဦးဇင်းတို့တိုင်းပြည်ကဟိုဘက်ကလက်နက်တွေရောင်းမှုအတွက်ဒီနိုင်ငံကိုမငြိမ်းချအောင်လုပ်နေကြတာ။ဒါကြောင့်ဘုရားကိုရင်ဆရာတော်အနေနဲ့နှစ်ဖက်လုံးညီညွတ်မှုလိုပါပြီအဲ့လိုလူတွေဆွဲတဲ့မှာဘာငယ်သမီးငယ်တွေဖြစ်တဲ့မျိုးချစ်စိတ်ရှိတယ်တိုင်းပြည်လွတ်လပ်ခြင်းနဲ့ဆိုတဲ့စိတ်ရသားတို့ဘဝတိုးတက်အောင်သားတို့အနေနဲ့တော်
ော်ထဲမှာနေတော်ထဲမှာပြီးညီတို့အာနာဘယ်လို့မှမရနိုင်ဘူးဘာကြောင့်လဲမရှင်းနိုင်ဘူးဟုတ်ပြီဘိုလ်ချုပ်လည်းမရှင်းနိုင်လို့မရှင်းခဲ့ဘူးဘိုလ်ချုပ်ကအင်္ဂလိပ်အခက်ဗမာအချက်ဆိုတော့သိတယ်တို့သူတော်ကောင်းတွေကတားငယ်သမီးငယ်တွေကမင်းတို့တကယ်သိရလားမင်းတို့ဟာလက်နက်ကလေးခြင်လိုက်လို့မင်းတို့ဟာဓမြတိုက်အောင်တော့ပဲရတယ်တကယ်အင်းနဲ့အားနဲ့ဆိုမင်းတို့ပဲပြေးရတယ်မင်းတို့ဘလို့ပဲကြိုးစားလို့မရဘူးဒီမှာလေရင်နေရှိမယ်တင်းကားနေရှိမယ်ခင်းတဲ့အရင်တိုင်းပြည်ဟာအရှိတော့အာရှမှာတောင်းရှိတဲ့ရောက်အောင်လက်နဲ့အင်းအားလူအင်းအားပြည့်စုံတယ်လို့ကဘာကအတိမတ်ပြုတ်တယ်ဆိုရင်တို့နိုင်ငံမှာနျူကလ িয়ার တို့လက်နဲ့တို့မထုတ်လုံးနိုင်လို့အခုတအားတို့သမီးတို့တောင်းပီဒီအကလေးတွေနင်းနဲ့လက်နဲ့ပြီးလောက်တာစမ်းတတ်တာတော်တာပဲရနေတဲ့အချိန်မှာရှိနေခွန်အားနဲ့မင်းတို့စွမ်းအားတွေကိုလူငယ်တိုင်းမှာရှိတယ်ဆိုတော့ဘုရားကိုကြီးသိလို့စီးပွားရေးအမြင်နဲ့ပြောရင်တန်မိုးရှိလိုက်တာတို့လူငယ်တွေကမညံ့ဘူးတော်ကြတောင်ကြမှာကွန်ပျူတာမရှိစက်ကရိယာမရှိအဆင်မရှိပေမဲ့ကိုနိုင်တဲ့စွမ်းအားနဲ့တွန်းလံမှုအားရှိအဆိုအဲ့ဒီညံနေနဲ့နိဗ္ဗာန်လဲသွားနိုင်ပါလေ။အော်ကိုဘောကလွမြောက်ရေးလဲကြိုးစားနိုင်ပါလေ။ဒါမျိုးလေးကိုသိစေချင်ပါလေ။ဒီကနေ့55နှစ်ပြည့်အာသာနီနေ့မှာတို့တွေပြန်ကြည့်ညွှတ်ကြရအောင်။တမိုင်းတစ်ခုလုံးကိုပြန်ဆွကြည့်။အခုတို့က divide and rule ဆိုတဲ့ဥပဒေနဲ့အုပ်ချုပ်တယ်။ဘယ်ဟာကြီးအုပ်ချုပ်ရေးနဲ့တောင်ပေါ်မြေပြန်နေခွဲလိုက်တယ်။အဲ့ဒါကူကတို့ဘာသာပြုတ်ကျင်နိုင်ပြုတ်ဖို့ဒီတိုင်းပြည်ဒီလူမျိုးတမီတဲ့နေတည်ရဲတော့အားငယ်သမီးငယ်နဲ့တို့နိုင်ငံသားတွေကိုသွေးခွဲခဲ့တာ။ဒီလိုပဲအဲ့ဒီမှာအခုဘာသာကြားတွေပိုးပြီးသူခွဲရတယ်။ဘာကြောင့်လဲ။မြို့ချစ်ရောင်ဟန်ဆောင်နေအခုမြို့ချစ်ဟန်ဆောင်မြို့ချစ်တွေအများကြီးပဲ။အဲ့ဒီဟန်ဆောင်မြို့ချစ်တွေရဲ့စကလုံးတွေအောက်မှာနိုင်ငံညမှာနေပြီးတော့ online မြို့ချစ်တွေအများကြီးပဲ။ဘောရကိုကြီးကိုပြောနေတယ်။ဝမ်းမနေဘူး။ကြိုက်တဲ့အချိန်လား။ကြိုက်တဲ့လူမြောက်ပေးလိုက်။နှခါမသိဘူးလို့လူမိုက်တော့မဟုတ်ဘူး။ဒါပေမဲ့တားငယ်သူငယ်တွေအသိဉာဏ်နဲ့မှတကယ်လှုပ်လှုပ်ဘူးလား။တကယ်ချစ်လား။ဒီနေ့ကျမှအိုဆေးရှူဆေးရှူဘိန်းဆွဲပြီးအိမ်မှာမထားလို့မထူတော့ပါဘူးဆိုတော့လိုက်သွားတဲ့သူတွေနဲ့တော့မတွေးနဲ့တကယ်ကိုယ်တိုင်တိုင်းပြည်တကယ်ချစ်တယ်လွတ်မြောက်ရေးကိုချစ်တယ်ဆိုရင်ပုံကူမချစ်နဲ့ဒီကနေ့နိုင်ငံရေးအကြောင်းလေးကိုကြည့်တားငယ်သမီးတွေလှုပ်တဲ့နာကိုလှုပ်စေချင်တယ်ဒီလိုပဲတက်မတော်ကလည်းနိုင်ငံရေးအကြောင်းလေးကိုကြည့်ဒီကနေ့တဖြည်းဖြည်းနဲ့စီဝိုင်းကျလာတဲ့မြန်မာနိုင်ငံတအားကိုနောက်ကျနေအခုမြန်မာနိုင်ငံဗာလီနဲ့တောင့်ထားလဲဆိုရင်ရေကန်ညီကန်တဘာဝပစ္စည်းလေးနဲ့တိုင်းပြည်မှာရှိတဲ့အတိတ်ကံပြီးလို့ဘုရားဘာသာနိုင်ငံလေးရဲ့အကျိုးကျေးဇူးဟာအဲ့ဒါလေးနဲ့ရက်ကျင်ပြည်တွင်းမှာ GDP ဆိုရက်ထလုံးမှုအင်အားတွေမရှိဘူးလူအင်အားတွေရှိပြီးတော့အလုံသမားတွေပဲဖြစ်နေတယ်အားလုံးကထုတ်လုပ်သူတွေအားလုံးကခေါင်းဆောင်တွေအားလုံးသောမြန်မာနိုင်ငံလူငယ်တွေဟာတီထွင်တဲ့ပညာရှင်တွေသာဖြစ်ကြည့်ကဘာကိုလက်ကမောက်ခတ်လို့ရတယ်လက်ဖြောက်ပြီးလို့ရတယ်လက်မထောင်လို့ရတယ်တော်ပါပြီဘုံဘုံပြောတာကတော့တရားသဘောတွေဟောတယ်လို့ဟောရမယ်ဆိုရင်လေဒီလိုပဲဟောပြမယ်ထင်ပါတယ်ဒါပေမဲ့အလုံးလုံးရဲ့မှာအသိနဲ့ပညာသတိနဲ့စေတနာတော့ပါပါစီအခုစေနာနဲ့တိုင်းပြည်လွတ်လပ်ရေးအတွက်တစ်ဖက်ကလည်းအာနာအတွက်ဆိုပြီးတော့လက်နဲ့ကြိုင်ရတယ်တစ်ဖက်ကလည်းအာနာမပြောက်ဘူးလက်နဲ့ကြိုင်ရတယ်ကြက်ကြီးဘာသာလူမျိုးမပြောက်အောင်ဆိုတဲ့အဲ့တော့အဲ့နှစ်ခုကြားထဲမှာဒီနေ့အင်းအားရတဲ့ဘုရုလက်ထက်မှာရှိတယ်ဒါကိုကြည့်ပြီးဗုဒ္ဓကိုရှင်ဆရာတော်ပြောရင်ဗုဒ္ဓကိုရှင်ဆရာတော်ကနှစ်ဖက်ခွာထိုင်နေခုံကြီးမဟုတ်ဘူးအဲ့တော့ပဲဗုဒ္ဓကိုရှင်ဆရာတော်ကိုနှစ်ဖက်ချွန်းလို့ဝိုင်းပြီးတော့တွန်းနေတယ်ကဘာကျော်ဖို့လုံနေတာမဟုတ်ဘူးလို့ကဘာပေါ်မှာမြမမြေဗုဒ္ဓဘာသာမပြောက်ဖို့လုံနေတာနာမည်ခံလောက်တာမဟုတ်ဘူးအသက်သွေးကိုပေးပြီးတော့တကယ်ချစ်တဲ့စိတ်နဲ့ဒီကနေ့တားငယ်သမီးငယ်တွေသွေးတွေညင်မခဘူးသူတို့ရဲ့အသိဉာဏ်တွေနဲ့လောကကိုအသိတည်ဆောက်ဖို့ရင်းရင်းနဲ့စိတ်ဓာတ်တွေနဲ့တိုင်းပြည်ကိုလွတ်လပ်အောင်ကိုယ့်ဘဝကိုလွတ်လပ်အောင်ဆွေမျိုးအကုန်လုံးပါအောင်ညာတတစရိယဘုဒ္ဓတစရိယဆိုတာနောက်ဆုံးလောကတစရိယလောကကြီးကိုအလင်းနဲ့ကဲနိုင်အောင်မိမိမြန်မာနိုင်ငံတူတွေကမထင်မှန်နဲ့ဓမ္မမိတ်ဆွေတွေသကိုင်းတောင်းကိုနိုင်ရလားလို့မမေးပါနဲ့သကိုင်းကိုနိုင်တာပေါ့မလုတ်ပြီးလို့ပါတကယ်တော့ဒီအင်အားတွေနဲ့အကုန်လုံးပြပြောင်းချလိုက်ရင်က
ကိုရွာကမိဆိုပြင်းနေရတဲ့ဘဝတွေတည်းတဲ့စာရင်အကုန်လုံးနိုင်ငံတော်အကြီးအကဲတွေဟာထိုက်တဲ့နဲ့အသိနဲ့လို့ဥစဉ်လို့ယုံကြည်ပါတယ်ဘုရားကိုရင်အကဓမ္မလဲကိုလူမျိုးကိုချစ်တယ်ကိုနိုင်ငံသားကိုချစ်တယ်ဘုရားဘာသာကိုတကယ်ချစ်တယ်ဆိုရင်မင်းတို့ဂျာတွေကသွေးထိုးပြီးတော့နိုင်ရလားနိုင်ရလားနဲ့ရံမတိုက်ပါနဲ့စစ်မြေပြင်ဖြစ်အောင်လှုပ်ရှိခြင်းနေတာဘယ်သူတွေလဲကိုချင်းချင်းအိမ်ကချင်းအိုးမဲတုတ်ပြီးတော့ပြည်စည်းခြင်းတာဘယ်သူတွေလဲဘာသာကြလူမျိုးကြလို့လက်ညှိုးထိုးလိုက်တယ်ထိုးလိုက်တိုင်းဦးစော်လဲမျိုးချစ်အောင်ဆန်းလဲမျိုးချစ်အဲ့နှစ်ခုဖြစ်တဲ့အစ်မရှေ့ကလာတဲ့သူနဲ့နောက်ကလာတဲ့သူဘယ်သူနိုင်သွားလဲ1949ဇူလိုင်လ19ရက်နေ့10နာရီ38မိနစ်မှာဘိုလ်ချုပ်ပြေးသွားပြီမြင်နောက်လူတွေကဘိုလ်ချုပ်ကိုအကြောင်းပြပြီးတော့အာဏာရှာခဲ့တာပါအဲ့တော့တို့သူတော်ကောင်းတွေသားတွေတမိတွေမြင်လားဘိုလ်ချုပ်လောင်းကြီးပြပြီးတော့အာဏာယူပြီးတော့လဲလုတ်ခဲ့တာဒီကနေ့အဲ့ရဲ့မျိုးဆက်တည်းလို့ပြောရင်ရောဘယ်လိုပြောမလဲကောင်းပြီဘုံဘုံအနေနဲ့ကတော့တိုက်ပြီးနေလူမျိုးကိုချစ်တတ်တဲ့လူငယ်တွေအနေနဲ့အသိဉာဏ်ရှိစေချင်ပြီ PDF လည်းဘုံဘုံကတနာတယ်မနိုင်တဲ့ပွဲကိုတိုက်နေခြင်းဟာမိုက်ခြင်းကိုကိုကိုအသက်ပေးပြီးတော့ကာကွယ်တယ်ဆိုတာအင်္ဂလိပ်မဟုတ်ဘူးနိုင်ငံတော်ကလည်းဘာသာကိုအတိပါမခံနိုင်လို့နိုင်ငံကြီးအရာမြန်မာနိုင်ငံထဲမှာနိုင်ငံညာကျွန်မြန်မာနိုင်ငံသားဖြစ်တာဗနာနိုင်ငံညာသားတွေကိုခေါ်ပြီးတော့လာသားတွေပြေးပြီးတော့အမြင်ရတော့ကိုယ်နိုင်ငံကိုအချုပ်တယ်ဆိုပေမဲ့ခုနကတိုင်းပြည်ရဲ့အတွင်းကြီးတွေအားလုံးကိုခုနကနိုင်ငံညာသားတွေနဲ့ပေါင်းပြီးတော့တိုင်းပြည်ကိုကျွန်ပြုတ်နေတယ်လို့မြင်ခဲ့တာကိုယ်လူမျိုးကိုယ်ဘာသာကိုယ်နိုင်ငံမှာနိုင်ငံညာရဲ့မိပညာပဲအားကိုးရမှာပုဂ္ဂိုလ်ရေးအားကိုးပြီးတော့သူတို့စီကဒီပညာမရပဲသူတို့ရဲ့အတွေ့အခေါ်တွေအယူဆတွေကိုယ်နိုင်ငံထဲမှာခုနကနိုင်ငံတော်ကက်ဘိနက်ထဲဝင်ပြီးတော့စီယုံခံရတိမ့်သွင်းခံရဘာသာကြားတွေဖြစ်တဲ့လက်မဲကြီးလို့ပြောနေတဲ့ကိုယ်အမျိုးသားချင်းပြည့်စည်အောင်သူတို့လူမျိုးတွေတိုးလာပြီးတော့သူတို့နိုင်ငံကြီးဖြစ်အောင်ကြိုးစားနေတဲ့အများတို့တအားတို့သမီးတို့မြင်လားဒီကနေ့မြန်မာနိုင်ငံမှာဘုရားဘာသာဆိုတော့သူများအတ္တမတ္တဒီကနေ့ဘုရားဘာသာကိုအချင်းချင်းတန့်ဝင်နေမဟုတ်ဘူးဒလန်လို့ပြောတတ်အိုးဖုံဖုံတို့ဖုံကြီးတွေဘာဆိုင်လို့လဲကွယ်တမ်းပြူချစ်တာနဲ့မင်းတို့တတ်ဖြစ်ကြတယ်ဟုတ်ပြီနိုင်ငံရေးတည်ငြိမ်ဖြစ်ကြတာနဲ့မင်းတို့တတ်ဖြစ်ကြကိုအချင်းချင်းတန့်ဝင်နေမဟုတ်ဘူးခုနဆရာတော်တမတော်ကြီးတတ်ရဲတဲ့စိတ်တတ်ဖြစ်ပေါ်ဘယ်သူတွေမြောက်ပြီလဲတအားရဲ့ယင်ထဲမှာဘာသာတရားနဲ့အတူငြိမ်းချမ်းအောင်မစင်သာတော့ဘူးဒီချင်းတွေဟာအားတို့ရဲ့လောဘဒေါသမောဟမာနတွေဖြစ်လာတယ်။မင်းတို့တိတ်အထင်ကြီးပြီးတော့ပုံကိုယ်ကြီးကိုယ်ကွယ်မှုတွေတအားများသွားတယ်။မင်းတို့ကိုယ်တိုင်လည်းနိုင်ငံကောင်းဆောင်ဖြစ်နိုင်တယ်။အခုလိုတော်လန်တဲ့လူတွေကညီညွတ်တဲ့အစိုးရဖြစ်လာအောင်ကိုယ်ကိုယ်တိုင်ပါဝင်ပြီးတော့ဒါတို့ကိုယ်တိုင်သူတို့နဲ့အတူပေါင်းပြီးတော့ကြိုးစားလို့မရဘူးလား။ဒါဘုံဘုံတကယ့်ကိုပြောတာပါ။ဒီကနေ့အာသာနီနေတဲ့ဘုံဘုံကအာသာနီနေလို့မမြင်ဘူး။ညချင်းလို့အမိခံနေအချင်းချင်းတတ်တဲ့နေနာမည်အစ်ကလေးပြလိုက်မယ်1949အာဇာနီနေ့10နာရီ38မှာတဲ့အတန်ပေးပြီးတော့အိုးအောဆွဲကြပါလေညှောက်မပေးကြပါဘူးတဲ့လည်းပြောရင်တော့နိုင်ငံတော်ကလုတ်တဲ့နိုင်ငံလုတ်ပါလိမ့်မယ်ဒါပေမဲ့ရှေ့ကောင်းဆောင်ကိုဖျက်ပြီးနောက်ကောင်းဆောင်တွေကနာမည်ဖျက်တဲ့ဒီနိုင်ငံမှာအဲ့ရှေ့ကောင်းဆောင်တွေကိုလည်းအသုံးချမယ်အဲ့အာနာလူကျင်တဲ့လူတိုင်းကဘာသာရေးကိုအသုံးချတယ်ဒါပေမဲ့အခြားသောဘာသာတရားတွေမှာဘာသာတရားနဲ့အတူအာဏာနဲ့တွဲနေတယ်ဒီကနေ့အီရတ်ကိုကြည့်မလားသူတို့မွတ်စလင်တွေမှာရှီးအိုင်းနဲ့ဆွန်နီဒီလိုပဲအစ္စလာမ်နိုင်ငံတွေဒီလိုပဲခရီးယန်နိုင်ငံတွေခရီးယန်နဲ့အစ္စလာမ်တွေအဲ့လိုတူနဲ့တူကြမှာတိုက်ခိုက်ရေးတွေအမုန်းပွားခြင်းတွေရက်စက်ခြင်းတွေနဲ့အာဏာအတွက်ဘာသာရေးကိုအသုံးချနေတယ်ဒီဟာကိုလည်းသတိမလွတ်ကြပါနဲ့အဲ့ဒါကိုအာဏာအတွက်ဘာသာရေးအသုံးမချဘူးဆိုပြီးတော့ဘုရားဘာသာကိုချိုးနှိမ်ပြီးတော့အာနာတိဆောက်ရေးကိုကြိုးစားခဲ့တဲ့ပုဂ္ဂိုလ်တွေကြောင့်ဥစဉ်တို့တိုင်းပြည်ဟာရင်ကွဲပလက်ဖြစ်ခဲ့ရပြီဘုရားကိုပြောတဲ့စကားအခုနားနဲ့မထောင်ပါနဲ့အသိဉာဏ်လေးနဲ့ကြိုးစားပြီးနားထောင်ပါအွန်လိုင်းအစိုးရနဲ့
အွန်လိုင်းမျိုးချစ်တဲ့ဂျားထဲမှာမြန်မာနိုင်ငံပြာကျသွားလိမ့်မယ်ပြည်တွင်းမှာနေပြီးတော့ဘာလုပ်မှမလုပ်ပဲမျိုးချစ်ပါတယ်ဆိုပြီးတော့ Facebook Internet တက်လာတာကိုဗုဒ္ဓဂရုဆရာတော်အထင်မကြီးဘူးတကယ်လို့တကယ်အသက်ပြီးနေရတဲ့လူငယ်တွေကိုခုနကလေလိုင်းကအတိုက်ခံနေရတာအကြောက်စရာအကောင်းဆုံးလက်နက်ကအဲ့ဒီလေလိုင်းဟာပဲအမှုမြုပ်ဘုံနဲ့ပြင်းတယ်အဲ့ဒီလေလိုင်းနဲ့မြတ်စွာဘုရားကတရားဟောပြီးတော့လူတွေကိုကဲသွားတာဘုရားကိုကြီးအဲ့ဒါကိုကြိုက်တယ်ဘုရားကိုကြီးထင်ပေါ်ဖို့မလိုဘူးကြီးပွားဖို့မလိုဘူးသူများတွေကဘုရားကိုကြီးဆရာတော်ကနာမည်ကြီးအောင်လုပ်ပြီးတော့အလူခံစားမလားအလူခံတကြောင်းမှလာကြည့်လိုက်နေတာလဲအခုတည်းဒီတဲကြောင်းပဲဘယ်သူပဲအလူခံလို့ဘုရားကိုကြီးဆရာတော်ကြောင်းဖြစ်မလားလူပြရစီဆိုရင်ကိုကိုဆောက်ဘာတော့မကြည့်ဘူးသူတို့အလူဟာတာနာအတွက်လူတာဖြစ်နေတယ်အက္ခရမောလူတာမဟုတ်ဘူးအက္ခရမပိုင်နာမဟုတ်ဘူးအက္ခရမလည်းဘဝတောင်စွန့်ပြီးပြီးဇနီးများသမီးသားဥစ္စာတကယ်စွန့်ငယ်လို့စွန့်ငယ်တဲ့အရာတွေတန်ဖို့ကငြိမ်းချမ်းခြင်းပဲအခုတအားတို့သမီးတို့မစွန့်နိုင်လို့လက်နဲ့ဒီကိုင်းရတာတခါကြီးနေနိုင်ငံတော်အုပ်ချုပ်တယ်ဆိုတာအာဏာကိုကိုင်းရတာမစွန့်နိုင်ဘူးဘလို့ငြင်းညမ်းပါလေဆိုဖုန်ကြီးတွေတက်ရဲတဲ့ဒါတို့ရဲ့စိတ်ဓာတ်ထဲမှာစဉ်းစားကြည့်ပါဒီနေ့တန်ဃာတွေ54ပါတည်သလို68ယောက်တော့ပျောက်နေတယ်အခုဘုံဘုံပြောနေတာတနိုင်ငံလုံးတည်တယ်အသိဉာဏ်ရှိတဲ့သူကအတွေးခွန်နဲ့အလုံးလုံးနေမှာဘုံချုပ်မှုကြီးမင်းအောင်လိုက်မှာအာနာကိုမက်ထားတဲ့ကြနေတောင်းဝန်ထမ်းဆောင်တာမတူဘူးသာဖမုံးရဲ့အမြင်ဒါကြောင့်အခုပြောတာနိုင်ငံတော်အကြီးအကဲတွေလည်းလူငယ်တွေမှာတတ်ပါနဲ့ငြင်းညမ်းနိုင်မြတ်ကြိုးစားပါသူတို့သွေးစွန့်နေတဲ့လက်တွေကိုဒုဒုရီယာမြစ်တာလက်နဲ့ပြန်ခဲ့ပါနိုင်ငံကြီးငြင်းညမ်းတော်အောင်တားငယ်သူငယ်တွေလည်းအတွေးခေါ်ပြောင်းပါတဖြည်းဖြည်းနဲ့ကိုကိုင်တဲ့လက်နဲ့ကပြည်သူကိုတတ်ဖို့ပြန်ဖြစ်လာပြီဆိုရင်အခု EAO ဆိုတဲ့အရင်တော့ဘလောက်ပဲတော်လန်ခဲ့တော်လန်ခဲ့တကယ်ငြင်းညမ်းရင်းနဲ့ဒုတိုင်းပြည်တိုးတက်အောင်လုပ်ဖို့လိုအပ်တယ်ဒါပေမဲ့လို့မငြင်းကြောင်းဘယ်သူတွေလုပ်နေလဲငါချမ်းသာဖို့ငါကြီးဖို့ငါဘာသာကြီးဖို့ဘာသာကြားလူမျိုးကြားတွေမြန်မာနိုင်ငံထဲမှာနေပြီးတော့မြန်မာနိုင်ငံထဲမှာပဲငြင်းငြင်းချမ်းချမ်းကိုဘာသာကိုကိုကိုွယ်ပါဗုဒ္ဓဘာသာ85ရာခိုင်နှုန်း90ခမရတို့တခါမှမလုပ်ပါတို့တခါတခါမှတွေဘယ်သူမှမလုပ်ပါတခါမှကြီးဒေါ်အောင်ဆန်းစုကြည်ရဲ့ liberal အတွေးခေါ်တွေကြိုက်ပါတယ်သို့တော့ကိုဗုဒ္ဓဘာသာကိုချိုးနိုင်လို့ဖြစ်သွားရင်တော့ကိုကိုတိုင်းလည်းအနိထားမလားအဲ့လိုပဲသတိပညာနဲ့စောင့်ကြည့်မယ်ဆိုရင်တက္ကပါဤတော်အောင်ဆန်းစစ်ကြည့်လေတရားအားထုတ်တင်တာဦးဇင်းတို့တော်အများကြီးကြည့်ကြပဲဗုဒ္ဓဂုံရှင်ဆရာတော်အသက်45ကတည်းကဒီတရားလေးနဲ့လိုက်လာတာ35ကဒီတရားသဘောသိခဲ့လို့ကြိုးစားနေရင်မေတော်တော်အောင်ဆန်းစစ်ကြည့်ဖြစ်ပြီးတော့တရားနဲ့နေဖို့တင့်ပြီဘလူ့ကိုပြင်းလေလူငယ်တွေလက်ထဲကိုမေတော်ရဲ့အသိဉာဏ်နဲ့ပညာရင်းနဲ့တို့နိုင်ငံကြီးဝုန်းဝဲကွဲခဲ့သူတို့အဖေကိုချုပ်ပြီးခဲ့တယ်အမျိုးချစ်တဲ့သူတွေအချင်းချင်းရန်တက်နေမဲ့အစားပြန်တွေ့တမတော်တဲ့ဝင်ပြီးဆိုတဲ့အချိန်တိုင်းပြည်မချစ်ဘဲနဲ့ဝင်လို့မရဘူးလာတာရလို့ဆိုပေမဲ့အေးအဲ့လာတာနဲ့ဘဝကိုပေးဆက်တဲ့ကမှာမျိုးချစ်စိတ်ကပြင်းထန်လာတယ်ဟုတ်ပြီဒီဘက်ကလည်းလူငယ်တွေကလာတာရလို့မဟုတ်ဘူးတိုင်းပြည်တော်လန်ရေးဆိုပြီးတော့လက်နက်တွေအတင်းတောင်းနောက်ပြီးကျတော့ရတဲ့လက်နက်နဲ့ဘာလို့အချင်းချင်းပြန်တက်တော်လန်ရေးလောက်တာလားလူမိုက်လုတ်တာကိုလုတ်တော့ကတော့တော်လန်ကြီးဒါပေမဲ့မအောင်နိုင်ဘူးဆိုတော့တိတဲ့တော်လန်တဲ့သူဟာအဲ့ဒါလူမိုက်တကယ်တော့ခန္ဓာထဲမှာဒီခန္ဓာကြီးကိုဖြည့်ဆည်းနေတဲ့သဘောတွေကိုသိရမှာအဲ့ဒါဒုက္ခသစ္စာအဲ့ဒီခန္ဓာကြီးကိုဖြစ်အောင်လုပ်နေတာသမှုရိယသစ္စာအဲ့ဒီလောဘတဏှာတွေကြောင့်ဒုက္ခရောက်နေတယ်လို့တကယ်သိသွားရင်မြင်တတ်တဲ့ပညာကမေကသစ္စာတော်ဘောဒါကြီးမပြောနဲ့တော့ဆိုစိတ်မှာလွတ်မြောက်လာတာကဒီရောသစ္စာဗုဒ္ဓဂုံကြီးဆရာတော်ကလွတ်မြောက်တဲ့စိတ်နဲ့တိုင်းပြည်နဲ့လူမျိုးဘာသာတရားနဲ့အတွက်ဗုဒ္ဓတာသရိယကိုနောက်ဆုံးထားပြီးတော့လောကတရားသရိယနဲ့ကာကွယ်နေတာစောင့်ရှောက်နေတာအဲ့ဒါအားလုံးကဥစဉ်တို့ရဲ့ညာတရားသရိယဆွေမျိုးတွေကြီးပဲအခုဆွေမျိုးတွေတယောက်နဲ့ယောက်တတ်အောင်တွေးခွဲခဲ့တာလောဘဒေါသမောဟလို့ဓမ္မအစဉ်ဟာပြောပြီးမယ်ဘာသာကြားလူမျိုးကြားလို့ပြောလိုက်မှန်တယ်ကိုတိုင်းပြည်ပြစ်ပြီးတော့မြန်မာနိုင်ငံထဲမှာတော့မနေပဲonline ကနေပြီးတော့အာနာသိအာနာအစိုးရပါလို့အတင်းကြောကြောကြားနေအောင်ကြောနေအောင်လုပ်နေတဲ့သူတွေ online ကတော့မျိုးချစ်နေတဲ့လူတွေတကယ်ချစ်ရလားလူတယောက်တည်းမှဖုံး၄-၅လုံးနဲ့ဖုံး၄-၅၀လုံးနဲ့ဒီဘက်ကရိုက်ဒီဘက်ကပြောအ
ไอ้แท้มาเนี่ยโหบักกันตัวနိုင်ငံတော်အစိုးရရောက်တဲ့ဝင်ပါတယ်ဒီဘက်ကလည်းပါတယ်အကုန်လုံးမျိုးချစ်လို့လို့ PDF လို့လို့နည်းနည်းလေးလှူပြီးတော့အတွင်းလူလို့ဘာလို့သမီးတို့ရဲ့ PDF တွေပျက်စီးဆုံးရှုံးနေတာတခြားမတင်နဲ့အဲ့ဒီ online မျိုးချစ်တွေနဲ့အလူရှင်တွေပဲမင်းတို့ရဲ့အသက်တွေကိုအဲ့ငွေနဲ့အတူပေးဆက်နေတာဘာလို့အဲ့အလူရှင်တို့ပြောမနေနဲ့ပြောမနေနဲ့ဒါဗုဒ္ဓကိုကြီးဆရာတော်တကယ်ကိုဘာလို့ရဲ့မသိခင်မှာတရားလေးသိစေချင်လို့ဘုချုပ်အသက်30နဲ့အသက်ပြီးခဲ့ရမယ်ဘုချုပ်တရားသိသောရှောင်းဘုံမုံကတော့ဘုချုပ်လိုလဲအားကြောက်လို့ဘုချုပ်လိုလဲတနိုင်ငံလုံးကိုစီယုံပြီးတော့ဘုချုပ်လိုပဲအဲမြစ်တာတရားနဲ့အတူကိုယ်နိုင်ငံတိုးတက်ဖို့အတွက်ထုတ်လုပ်နိုင်ခဲ့တဲ့စိုက်ပျိုးရေးအားစီးတွေထုတ်ပြီးတော့ပေါ့တိစောက်ခဲ့တာအဲ့တော့ထုတ်လုပ်မှုတွေအားကြောက်ဘာငယ်သမီးငယ်တွေလဲကြိုးစားကြည့်ချင်တယ်မင်းတို့မှခုနလက်ပြဘုံလေးတနက်ခရီးတော့လုံနိုင်တယ်ဆိုရဲတို့တကယ်ကိုဒီတော့ခေါင်းကောင်းဒေတာတွေမှာဒီလောက်အတွေးခေါ်ရရှိရင်တို့နည်းပညာတွေကွန်ပျူတာတွေနိုင်ငံညာအတွေ့အကြုံတွေရောစက်လိုက်မဟုတ်နိုင်ငံဘာကြောင့်မချမ်းသာမှာလဲတော်တို့အဲ့တည်းမှာလက်နဲ့ကိုင်းပြီးတော့ဘယ်နည်းသိရမလဲချွေးတလုံးတွေးတလုံးနဲ့လာသာမြမိဘနဲ့ကွယ်သားသမီးနဲ့ကွယ်တော်တော့အာဂန်နီနေကိုကြည့်ဂလုံးဥစောနဲ့ဟိုချုပ်အကုန်လုံးကမျိုးချစ်တဲ့တိုင်းပြည်ချစ်တာပဲဒါမဲ့နောက်ကလက်မကြီးကဘလူးလေဘာသာကြလူမျိုးကြလက်နဲ့ထုတ်ပေးတာဘသူလဲအစ်အင်္ဂလိပ်ကြီးအဲ့တော့ဒီအခုမင်းတို့ပေးနေရလဲအဲ့ခုနအင်္ဂလိပ်လိုစိတ်နဲ့တိုင်းပြည်သစ္စာပေါက်ဖြစ်ခဲ့တဲ့သူတွေကပေးနေတာဘုံဘုံကဒါပဲတဲ့ပြောမှာဒီလိုဆိုရင်ဘုံဘုံကတော့ဂလုံစောလို့တတ်မဲ့လူမပေါ်ဘူးလားပြစ်ဆက်တာတန်ပါလေဒီကနေ့ဒီတရားသီးနဲ့ဘုံဘုံအခုဆို15ဝါရပြီဘုံဘုံတို့ကြည်နဲ့တယ်အသက်35တန်းတိကြတဲ့တရားနဲ့ဘုံဘုံကနောက်ထပ်အခု25နှစ်တိရှင်သန်ခဲ့ရပြီဘုံဘုံကစွန့်လွတ်တဲ့စိတ်ကိုအပြည့်ဝအသက်နဲ့အတူပေးရနိုင်တဲ့ဓမ္မအသီးလေးရှိသွားပြီဒါကြောင့်သားတို့ဝင်ပြောတာဒါပေမဲ့အခု online မှာဗုဒ္ဓကိုရင်ဆရာတော်ကဘာဖြစ်တယ်ညာဖြစ်တယ် PDF ပြီဘုံဘုံပြောတာကလူမိုက်အားပေးလုံနေမှုအသိဉာဏ်အားပေးနေတာသားတို့လူမိုက်မလုံနေတော့ဒါအရင်ကြီးဆုံးပြောတာပါနိုင်ငံတော်ခေါင်းဆောင်နေတဲ့တိုင်းပြည်နဲ့အကုန်ဘယ်မှမကြည့်နဲ့ဒီကနေ့ဆရာတော်ပြည်ကြီးဖြစ်တဲ့ဤသူဆရာတော်ပြည်ကြီးတွေဘယ်တော့ပါချုပ်ဆရာတော်တွေဟုတ်လားအခုတိပိဋကဆရာတော်ကြီးတွေတွားပြီးတော့ရုရှားမှာလောက်တာဒီပုံနေနဲ့ဆရာတော်ကြီးတွေပြန်လွန်တော်မူစေခြင်းလဲဆိုတော့ဘုရားဘာသာပြည့်စည်ရေးကိုမင်းတို့ဘုရားဘာသာကြီးရှိသလားဒါကြောင့်လဲစစ်ဆိုးရနဲ့ပေါင်းလို့အာနာထိန်နဲ့အစိုးရအာနာသိန်းနဲ့အစိုးရနဲ့ပေါင်းလို့မင်းတို့မုန်းရလားလွယ်ကြုံနေတယ်။ဘာသာတရားရဲ့ခေါင်းဆောင်တွေဘာသာတရားရဲ့ခေါင်းဆောင်တို့ကြီးညူလေးစားမှဖြစ်လို့သူတို့လှုပ်ဆောင်ချက်တွေကိုမင်းတို့အားပေးတယ်။ကိုနဲ့မတူလို့မတည့်လို့ပေါင်းတာနဲ့အဲ့လူမုံမုံမို့ဘူး။ကိုကိုတည်းကအဲ့လိုလူမျိုးဖြစ်အောင်ဘယ်လိုလုပ်မလဲဆိုတွေးရမှာ။ဒါဖို့ဖို့အမြင်မှာတကယ်တော့လေဗုဒ္ဓဘာသာတိုးတက်ရေးတွေအတင်းလုပ်ပြီးဗုဒ္ဓဘာသာကြီးပွားရေးလုပ်ပြီးကိုကိုတိုင်းမငင်းကြတဲ့ဆရာတော်သမတော်တွေအများကြီးပါ။ဒါကြောင့်လဲဆိုတော့သူလဲဘာသာကိုချစ်နေတာတို့တားငယ်တမီးငယ်လဲလူမျိုးကိုချစ်နေတာအခုကိုကျော်ဟောဆန်းလဲတိုင်းပြည်ကိုချစ်ခဲ့တယ်ဦးစောလဲလူမျိုးကိုချစ်ခဲ့တယ်ချစ်ချင်းတူပြီးတော့ချစ်ချင်းပြိုင်ခဲ့တဲ့အတွက်မနိုင်မဲအားလုံးရှုံးနေတာအဲ့ဒါဟာနောက်ကလက်နဲ့ဒီထောက်ပေးတယ်မုန်းအောင်ပြောတယ်ပြန်တွက်ကြည့်ဦးစောကအများကြီးစောတယ်အများကြီးတန်ဖို့ရှိတယ်နိုင်ငံခြားတွေပွားခဲ့တယ်မြန်မာနိုင်ငံဒုတိယကမ္ဘာသစ်ဖြစ်တော့ဦးစောကဟိုအမေရိကန်ကိုလည်းရောက်အောင်သွားလိုက်တယ်။တိုင်းပြည်နဲ့လူမျိုးတွေအင်္ဂလိပ်အင်္ဂလန်ကိုလည်းသွားခဲ့တယ်။နောက်ဆုံးတော့ဂျာတဲ့မှာအဖမ်းခံလိုက်ရတယ်။မြန်မာနိုင်ငံဒုတိယကမ္ဘာသစ်ကြီးပြီးမှရောက်တယ်။ဘူဂျောဆန်တို့ဒေါ်လာနဲ့တိုက်ပြီးမှရောက်လာတယ်။ဒါပေမဲ့တခါကနိုင်ရင်ဝင်တခါကမျိုးချစ်ဂလုံစောအဲဂလုံဆရာဆန်တို့ကာကွယ်ခဲ့တဲ့တိုင်းပြည်အတွက်အင်္ဂလိပ်လက်အောက်ကမှတော်လန်တဲ့သူတို့ကာကွယ်တဲ့ရှင်းနေဒီလိုပဲဥချစ်လိုင်းတို့ဖေးပုရှင်တို့ဆိုတဲ့တမိုင်းတွေဥစုံတင်ခဲ့ရပါတယ်တမိုင်းကပေးတဲ့အသည့်တွေဟာတစ်ခါတစ်ခါမှာတော့လောက်သားကြီးအများကြီးပဲဘုကျုပ်ရဲ့စေနာကိုတည်တယ်ဒါပေမဲ့ဘုကျုပ်ငငယ်နဲ့ပြေဆုံးနေရတယ်ဘုကျုပ်နဲ့အတူလွတ်မြောက်ခဲ့တဲ့သူတွေဟာနောက်ဆုံးတရားပေါ်မှာအထုတ်သွားတဲ့သူတွေအများကြီးပဲဆိုတော့သားတို့သမီးတို့ဒီကနေ့သားတို့အသက်တရား15နှစ်16နှစ်ကထားဒီကနေ့အသက်40အတွင်းအားလုံးသောလူငယ်တွေအနေနဲ့တို့တိုင်းပြည်တိုးတက်ဖို့အတွက်မင်းတို့လက်နက်ကင်နေတာ
မင်းတို့ဘက်ကမှန်တယ်လို့မြင်မိမယ်ဘုံဘုံရဟန်းတစ်ပါးအနေနဲ့မှန်ဘူးလို့မပြောလို့ဘူးနော်မအောင်မြင်နိုင်တဲ့တိုက်ပွဲကိုတိုက်နေခြင်းဟာပုဂ္ဂိုလ်ကိုတတ်ခြင်းပဲကိုလူမျိုးကိုတတ်ခြင်းပဲဒီလိုဆိုရင်အခုဖြစ်နေတဲ့အခြေအနေအကြည့်လေလိုင်းနေရမှာမင်းတို့မြောက်ပေးပြီးတော့မင်းတို့ပစ္စတ်လောက်ပေးပြီးမင်းတို့အသက်တွေကိုပေးဝဲနေတဲ့သားငယ်သမီးငယ်တွေနဲ့မိခင်နေဒါဥစဉ်နေနဲ့တောင်းမှန်တာပါကိုသားသမီးတွေနဲ့ချပြီးငင်းကြမ်းပြီးတော့တို့တိုင်းပြည်တို့တောင်းတေးကြတာတခုကလူတွေရဲ့လက်ထက်မှာလက်နဲ့တွေရှိနေမြန်မာနိုင်ငံထဲမှာအကုန်လုံးပြည့်စုံဖို့အတွက်နိုင်ငံခြားမှာအမေရိကန်မှာလက်နဲ့တွေကစနစ်တကျကိုင်းရတာအဲ့ဒီဂျာတွေကတောင်းလက်နဲ့ကိုင်းဝင်ရှိတဲ့တိုင်းပြည်မှာခဏခဏပြီးရလူရည်တန်း300ကျော်နော်ဥသွန်းနိုင်ငံတန်းလေး50ကျော်60မိမရှိတာအဲ့လက်နက်တွေနဲ့ပြစ်လိုက်ခတ်လိုက်လို့ပြင်းနေရင်မြန်မာနိုင်ငံကြီးဘယ်လိုမှမငြိမ်းချမ်းနိုင်တော့ပါဒါကြောင့်ဒီကနေ့အာဇာနည်နေ့ဟာ55နှစ်မြောက်စင်ရုဝန်းနေဘွယ်နေ့ဟာမျိုးချစ်တွေတယောက်နဲ့တယောက်တိုက်ခဲ့တဲ့နေ့လို့သတိရကြပါဒီကနေ့ဘောရကိုရင်ဆရာတော်ကိုအမျိုးမျိုးတွန်းလှန်တိုက်ခိုက်နေတာဖုန်း5လုံးလောက်ကင်ပြီးတော့တစ်ဖက်ကရန်သူစီမံတစ်ဖက်ကနိုင်ငံတော်စီမံတစ်ဖက်ကအကြီးကြီးစီမံအကုန်လုံးအကောင့်တူတွေနဲ့လူလိမ်တွေလှုပ်ပြီးတော့မျိုးချစ်ပြနေတဲ့ online မျိုးချစ်ကြီးဘုရားကိုရင်ဆရာတော်ကတော့ယူသသပါဘလောလုပ်တယ်တာနာအတွက်အလုပ်လုပ်နေတာပါဥစဉ်အာနာအတွက်မဟုတ်ပါဘူးအမျိုးချစ်ပြနေရမဟုတ်ပါဘူးလောကတရစီကလောကကိုစောင့်ရှောက်တာပါငြိမ်းချမ်းစေချင်တာပါအိညာတတစီကဥစဉ်တို့အမျိုးချင်းချင်းအိကျချင်းအိုမဲ့တော့ပြီးတော့တွေးထွက်နေတာပါနိုင်ငံညာမြောက်ပြီးတိုင်းဖုံကြီးလည်းမလျှောက်တက်ပြောတဲ့မြန်မာနိုင်ငံကမျိုးချစ်တွေလည်းပြီးကြပါအမြင့်ခံမျိုးချစ်တွေမလုတ်ပါနဲ့ကိုယ့်ရဲ့လောက်ရတရားသကလုံးများမှာကြောက်စရာကောင်းတဲ့အမှုပြုလက်လက်တွေရှိတာမှန်ပါတယ်ဒါပေမဲ့စိတ်ဓာတ်နဲ့လောက်ရစူးစမ်းမှုတွေဟာပါပါတယ်ဒါလိုပဲယဟန်ချင်းချင်းကိုမလီဒီလိုအချိန်မျိုးမှာဝိုင်းပြီးတော့တော်လန်တတ်တဲ့ဖခင်ရဲ့တန်ခါကုန်မရှိပါဘူးတန်ခါတမက်ကြီးဆိုတာဒီဖုန်းကြီးမိုင်းပြောပါဆုံးမခံနိုင်တဲ့တော်တော်ပါဖုန်းနဲ့ဟိုးအနာသိမ့်တဲ့တော်နဲ့ဖုန်းကြီးတွေကနေလန့်ပြီးဥစဉ်ကိုပြောပါတယ်သူတို့ကိုယ်တိုင်ဘာလုပ်နေလဲရတာခိုးစားနေလားမသိဘူးဥစဉ်ကတော့သူကလန့်ပြီးကျောင်းမင်းငါအသက်တူပဲခမမင်းငါတော့ဝါနေမှာတင်မဖျားပြောပါပြောခဲ့ပြီးမဲ့သူတို့ကိုတကယ်ဖုံးဆက်ကြည့်ရှိပါတယ်ဒါကြောင့်ကို့အချင်းချင်းတွေကိုမကြည်ညိုအောင်ဖုန်းကြီးချင်းကိုပြောမယ်စာဘုရားကိုကြိုက်တဲ့နေရာဖုန်းဆက်ဖုန်းနံပါတ်လည်းပေးထားလေမှရင်ဝင်ခံမယ်ဒါပေမဲ့နာမည်ကြီးကျင်ကိုချနေတတ်တဲ့ဖုန်းကြီးကြီးရှက်ဖို့ကောင်းကိုစီရော်တမော်ရီကိုတတ်နေဖို့အတွက်လက်ညှိုးညွန်ပြီးတော့သေပါလို့ပြောရအောင်အားပေးနေတဲ့ဖုန်းကြီးကြီးကိုတန်ခါချင်းချင်းစီရော်တွေကိုဂုံအားဖြင့်ဝါအားဖြင့်ပညာအားဖြင့်လှုပ်ဆောင်ခြင်းအားဖြင့်တန်ဖိုးကြီးတဲ့စီရော်ဖျားကြီးတွေရရဆက်ဆက်ပြောရတဲ့အရှင်ဘုရားတို့တကယ်ကိုတန်ခါဟုတ်ရဲ့လားလို့မြင်ရမှာ။ဘယ်နေရာနေနေဆရာတော်ဘုရားရဲ့နေနဲ့ပြီးဖို့လိုပါလေ။တကယ်ကိုတိုင်းပြည်အတွက်အင်တာနက်ကနေပြီးတော့ခေါင်းဆောင်လုပ်ပြီးအာနာလီလိုင်းမောကအစိုးရလူကြီးတွေရောလူငယ်တွေရောတနာတယ်။တကယ်ကိုမြန်မာနိုင်ငံနဲ့အချင်းတွေလာကြည့်ပါလာပြီးတော့တကယ်စောင့်ရှောက်ကြည့်ကမ်းပါဒီမှာကအကြောက်တရားနဲ့နင်းနေရပြီ PDF ကြလည်းကြောက်နေရတယ်လာတတ်မှလည်းကြောက်နေရတယ်စစ်တပ်ကလည်းလုံခြုံရေးဆိုအတင်းကျငွေလိုချင်တဲ့ကောင်ငွေရအောင်လို့ညစ်ပတ်နေလိမ့်မယ်တကယ်တော့တန်းကြီးမငြိမ်းချမ်းတော့လူသိုးတခိုးတွေရစစ်သားရောင်လည်းဆောင်းနိုင်တယ် PDF ဆောင်းနိုင်ဆောင်းနိုင်တယ်ဘရကွင်းဆရာမြင်တာအဲ့လိုပဲနှစ်ဖက်လုံးကမုန်းမယ်မုန်းပါစီအခုတော့ရှိရဲ့နှစ်ဖက်ချုံမဟုတ်ဘူးဟိုဘက်ကဖုံးနေအများကြီးနဲ့ကြည့်ပြီးတော့ဟိုဘက်ကိုမြောက်ဒီဘက်ကိုမြောက်နှစ်ဖက်ချုံလုံနေပြီးတော့ခွာစားတဲ့သူမဟုတ်ဘူးငြိမ်းချမ်းရေးတရားဟောပြီးနေတာဆရာတော်သမတော်ကြီးလည်းငြိမ်းချမ်းစေခြင်းနေတာတိုင်းပြည်နဲ့လူမျိုးဘာသာနဲ့သာနာကိုအေးချမ်းစေခြင်းနေတာကိုယ့်လူကိုကိုယ်လိုရင်းနဲ့ဘုရားတည်တယ်ကျောင်းဆောက်တယ်ဆိုတာလုံးတလို့ဘုရားကိုရင်ဆရာတော်ကတော့ကိုယ်ကျောင်းထဲမှာလည်းဘာအစောဥမှန်သိရှိတာမဟုတ်ဘူးလာလူလိုများဒါလေးနည်းနည်းတိုးပါအောင်လို့မပြောရဲတော့ဘူး။ဩဒါလေးလုတ်ပြီးသားမအောင်လို့တခွန်းပြောမိရင်တော့အချင်းချင်းတက်တာတက်မှာမဟုတ်။အလူရှင်လူလောက်ပဲမလူလဲနေ။ဒါပေမဲ့အလူခံတဲ့ဘုန်းကြီးမဟုတ်ဘူး။နာမည်ချက်ပနေတဲ့ခင်ဗျားတို့
ยูจีอย่างสาวแม่พี่พี่โบราณกุญเชียร์นั่นแม่พี่มันเนี่ยโบราณกุญเชียร์บอกว่าติดจากสงสารกูเสียงเอ็ดเจ้าเองส่วนตัดทัดสับปีนี่ละไอ้เจ้าเนี่ยมุกจำมาเยียชินเนี่ยวันนี้เที่ยงนี่ละมุกวันนี้อุตินี่ละวันนี้ส่วนยาวนี่บีโร่ตานาเพี้ยนเนี่ยดูเลยมีอายวันนี้มาเที่ยงแม่เนี่ยตานาเพี้ยนเนี่ยเลยมีอายเนี่ยสาวพี่อ่ะมีสิมาปฏิบัติสุอเลี้ยงวันที่เลยวันนี้เที่ยงบีโร่ลูเร ยาดูฉันตานี่เลยอ่ะด้วยจูดานี่เลยดูเลยมีอายชีเดียลูเจ้ามาเชิดดูวันนี้ผมเที่ยงมาเนี่ยเชื่อสิ่งเดียวแบบมีอายแต่ก็ตานาเดียบผู้ตุ้มยาเชิดดูกูเชื่อมาเลยชีเดียเจ้าดูมาเลยเสียบุราเลยแม่มาเลยอาลุงน้องการกมารีเนี่ยทีนี้อาจารย์นี่เนี่ยผู้รักคนสอนตรงเจ้าบาร์เลยคนนั้นสั่งงานเนี่ยเบี้ยเสียรู้อาจารย์นี่เนี่ยเดี๋ยวเชิดดีแต่อุณหภูมิ อาณาลุเวียบ่พอจะเอาสั่งลางหูเปียบีโร่เอ็นยูจีเด็กะนั่งงานงูเรียวลูกคันนี้เดือดลูกแต่เดี๋ยวปูระเล่นนักเลงจีจันเล่โอ้มันเชื่อสลักเลยตัวเอกเทวเทวีโร่เสียงปูนี่เดอะไอริลูจีเดลูกสาวเดปารีตมีเดอะเด็ดดีดุยดีเป็นนิยาวาเร่นี่ว่ามีอะคุณอาอีโอสูเด เนี่ยมันเองมาขึ้นเนี่ยสิเนี่ยดูตัวแรงเงี้ยพ่อยพอเรามาดูโลกเวทตัวแรงตัวละกูใหญ่กว่าดูเด็กผู้เวทตัวแรงตัวละตัวแรงยี่โลนั่นไม่แข็งบีโร่กูลุ่มโยนนี่จะบีโร่กูมีตาอีนั่นไม่แข็งบีโร่ที่สุดเลยที่บาร์เลยสุยานเนี่ยดูเนี่ยยิ่งยาวแต่พี่เนี่ยดูเด็กลาวาบีมาอุบีเนี่ยดูเด็กยิ่งสูบีโร่มาอุลุ่มโยนนี่จะบีเล่นนักการบีโร่นั่งงานยาวกูปีเดียว ที่สุดยองสานี่เลยยังน้องอ่ะมีอาชีพเดียวเลยถ้าจะอุ้งบัวกุญเชียร์นี่เนาะที่นี่อาจารย์นี่มาตามมาด้วยมุกเพื่อชิ้นนี้ตัดเด็กเพื่อยูชิดีตัดเด็กเพื่อฮะไปดูมีอะไรในเรื่องสุราที่อันที่อันนี้ได้ยังมาเลยคุณอาเปียวเลยพงมโนเลยโคตรดีจีบสาวสาวนี่ละเจ้าเดือดสิบปุ้งงานที่อาตบอยอ่ะอ๋อโคปีดอมาดีโอ้กังวิสุเร สิบวันนี้เสียรู้เหรอสกัดลูกพอลูกอยู่ในตู้เนี่ยตู้มันยิ่งเยอะไปภาษาจีนเล่าเยอะดราม่าอังกฤษเล่าเยอะดราม่าเจ้าเขยเรื่องเสียรู้ตั้งมารอรีอะไรยี่เกียร์ยูจิสิ่งเด็กเกี่ยสิ่งเดียวสูบีโร่สกัดลูกนี่เนี่ยโอ้เจ้าลีลาดีเจ้าลีลาบีโร่แต่ยี่ลูกเนี่ยอยู่มาสินลาเวสกัดลูกนี่เนี่ยภาษาเจ้าอยู่จูดานี่เด็กกังดูดีใจตัวลูกลาบีโร่พอมุบามันมันเจ็บเอา ที่จะได้คู่อะไรที่กันเนี่ยต้องใช่ไหมที่กันเนี่ยเราบอกว่าเราเนี่ยอาณาลูนี่แม่ลูนี่ตรียาวะยิ่งยุ่งเช่นอ่ะสีลงเนี่ยจูดยาวเส้นสายยาวะอะไรฮะยิ่งเจียนยี่วะโอ้ด่าใจส่งน้องกี่สาวแต่แกยิ่งเจียนเนี่ยนั่งลงน่าสีนี่ตั้งเลยดีขนาดรู้ยาดูเลยมันไม่ปูอาณาเลยมันไม่ปู มันยังไงเนี่ยดูเรียลูจินายเนี่ยดูอาณาเรียรู้เนี่ยลูกแบงกุลีง่ายลูจินยาวาเลยโบราณกุญเชียร์ลูกแบงกุลีมันรู้ว่าสีนั้นเนี่ยจะเอาไปเลยจ้าวะบ้ามันลาบิโอลูโก้ดามุบหัวบ้าบาราตยาด้วยชิดแดงบาราตยาด้วยเชียงเอวะเอ๋เอริโบราณบาดาวชิญิโอนั่นไม่เดียวตาคุพงศ์ลูกเบียวเลยลูกผมว่ารู้อุบะขาดีว่าเลยเบบแม่มันตาว่า อาลุงว่าสิ่งนี้นี่จะรับมากูว่าเนี่ยสิ่งนี้เด็กกูสุนีเด็กกูยิ่งเจ้าหนี้ละโอ้เบกูยันได้ที่เบกูยันได้เนี่ยเป็นลมเดียวเนี่ยเป็นชนะยามาลุงอยู่บูดาบาดาดีเด็ดบาดาจันลุงอยู่จารีมีอะไรน้าก้าทั่วไปเนี่ยงูจิ้วสานีบีโร่พงยูลาบีโร่พัฒนาเสียเลยเปล่าเลยเนาะกระบะจ่อนี่ดีอาบาสุเรลุเลยพงยูลาบีเสียเลยเด็ดแต่ยาดีไม่ชีโร่นั่งงานน้องอ่ะเนาะทั่วเดียบีโร่ นั่งยามาจีวานี่เรื่องมันเบี้ยวบ้านเนี่ยแต่ยาดีที่ฟิลิโรมันชิบะอุ้ยเนี่ยนั่งส่งจีนี่บ้านเลยทำไมพวกเราคนเสียรับเบี้ยวบ้านดิตัวเราคนนู้นยิ่งจะมุ่งจูดายามายิ่งนี้ยิ่งยามาอารมณ์ยิ่งยามาวะกูเลยเนี่ยพัดดอมันยิ่งจะเนี่ยดูดีจารีมายิ่งจะยิ่งเตี้ยวดัดเกี่ยวหัวเราบ้างคนสั่งงานเนี่ยเบี้ยวเสียรู้มาลองไปดูว่าลูกสาวนี่เรื่องลีไลมัวตุยเอกาวนี่ลีไลมัวลูกคันนี่เรื่องดูดีจารีมาแต่แกกูแต่ยิ่งจะชิดสิ
Kau lungen dia ada gua belu kemle. Kau setari. Nengen gua kagwe ni le duduk belu kemle. Di anak yuda baik kalau anak tu ni nasi dengan lemah. Tapi ni udah kecil desa. Tuh sunu desa ni lewam. Tuh tu masyarakat lewam. Orang gua insya Allah kalau alun tiri thagi ama tanah tu thamai tu. Syahle masyarakat. Lalu ni le, eri lalu dua kuda ciri dah. Pasang le so memelu. Kau mampai muda yang dalam matamu di sini itu, cawan ini kau ini itu mah, dalam uji kau ni nih subiro, dulu luar kau nak subiro, betul mah, abim dengen, lu neng lau lu, malu rada lu obai, tu kau mau tu, dahana nih tu rado, nanti gugur mana, usah karo, bila temari kini nih, nih bantu aja nih ya mah, tanya, dahana dia pobiro, pote aone, usah bila temari kini on, tote on juga wale. Angge itu minyak dia ada gula keberiadi, sedari ada gula keberiadi. Yang jangan ini ada ni ni ya, tapi nengah lu wanita yang ni macam apa? Lelai muka lumai di ni, lelai muka soya ye, kobe mu, pasal di bini ramu buat taruh, tapi ada di wanita, lenan di bini ramu minum lumia om, lumia ramu buat taruh, tapi ada mata yang lau om mepira. In amnya ada usaha, ti ni masih ada. Kau ni, malu demi aku biar tuan dengan nyawa naya yang pergi jadi, kau mahu bau, terus tuan cakap dengan terus dia nyawa, kau mahu tanding cile, tanding cile, tanding dia makua we, tanding dia malu malu ni lu, lizar eh, ini dah me, tanding pesi ye no, aku tu yang suruh dia lari, kerja, kalau demi lu nyucis segitu, semanek nyucis segitu jawab dia, bapa jangan lu nyucar ini. Naga lemeh itu pihok biar change ni, aku lepas mau di bawah tu siaro dah, dah gua nafecho ma, kuasa wa biar ni kan, pembunga PDF tarik demi lalu le, suami, baru bila tu mari tanya, dana ya kudu jauh, pembunga bila tu mari tanya, tengde ye, alu sedekah lalu tarik, time bedu mian biar pahu jang mesin, time tadi anama, bawah bar dah gua. Lagi matawe, pada tu hingu ye lo biar biar, bodoh bodoh. Tapi dia yang lain cerai, among ceng ni le, sejak dia sini le tu ni. Raja kerjaan pilai, raja bodoh bodoh pilai. Kumpul ataya ibu, pada ibu dong cerai. Le majar, tegulu mara kerjaan yudi ne. Yang lain tu bodoh bodoh asal biar, esem esih. Sekarang ni ne, tangan aku pada aku ceng ni le tu. Tapi aku ti dia jang bodoh bodoh ni hingam. क्यों ले दारे तीसरा तियाने अतिन्याने दूं क्यों ले दूं न्यायी न्योले मारे ता देखे गु टेंडी दूं लू अनी ले चीनी बा ता जाओ नंगे गांडों ने ने ले तंगे तुम्हें दूं साना ठाउ ठाउ बिरो देखे गु ठेंडे ने लू तलाव चीनी सोने ले लू ले उसे नू मिमी बा अध्यक्षना ये ले Aku versi versi orang lain, aku versi tabung orang lain. Kalau dia lusa ni le, si versi orang nama kan, orang ini demari le, bukan uti bah. Itu versi kamu. Di ni ha, nengen orang tu long one ever kau ni, tu esii le, ni mungkin le, tu ikut le ni si ni bah. Kalau dia kau dia tak yang nyuci deh lo, ni kan yang, dia ane biar time jigo, mulai doa. Sini kan, lu ni le luar ye tabah, maru bawa jiwa ye, maru lumiu jiwa ye, maru nengah, ya ye sura, naumiu wara ini, segala lu ni tak ini le nyucis ini, uzinu aro, si macam mau, tegak gua time ini, cina ni aku awen ni abio, kari tu ini, time ini maren, cina ni tak ni lu, teh ni le, tamro le, liza wara, time. Aumi mood cuzan ni dah tangan tu mungkin ni, tinggal ni tu, piang ni biro, macam ni, ni oleh ni dia, juga buat ni tu, tegak lagi ba, pima lah, mabe ulah surat dia, kubaga piang ni mui ni tu, cuzan jawab lu, tinggal agak cian biji mai, haja, nampak ni yang mood dia, huraga, buin siaroga, ni si ma pri berah surat, cian kau ni tu, abdi kau, tiri kau ni ni. Cina ni mumbu apa? Nianya dia, ada ni negu sedang diambil. Angkat minyak dia, ni ni pelan leja apa?
တကယ်ကိုတိုင်းပြည်ကိုချစ်တဲ့သူတွေဖြစ်ပါသည်ကိုချစ်တဲ့တိုင်းပြည်ကိုတကယ်ချစ်တယ်ဆိုတာကိုလောဘနဲ့ချစ်တာမဖြစ်ပါသေးနဲ့ကိုအာနာလူချင်းလို့ခေါင်းဆောင်လုပ်ချင်းလို့လက်နဲ့နဲ့ကိုအချင်းချင်းတတ်ထားရင်အခုဆိုရင်သိနေရတာတွေကတချို့ဆိုရင်မတိုက်ချင်တော့ဘူးဒါပေမဲ့လည်းမလွန်ဆန်နိုင်တော့ဘူးအဆုံးအထိတိုက်ပွဲဝင်ဆိုတာအသေးခံတော့မှာအဲ့ဒါတတိမဟုတ်ပါဘူးအဲ့ဒါဝိုင်းရိုက်လို့ကြောင်ပိတ်တဲ့ခွေးလိုပဲရတဲ့အပေါက်ကကြိုက်ထွက်မယ်ဆိုရင်ပေးကြတာတခုတော့ခွေးယူမှန်တော့ဝိုင်းရိုက်ကြပါပဲဒါကြောင့်မိမိအသိဉာဏ်နဲ့ပြောင်းလဲရင်စင်ကျင်နိုင်တဲ့အုံနောက်နဲ့သားတို့သမီးတို့လူငယ်တွေနိုင်ငံခေါင်းဆောင်တွေအကုန်လုံးကစင်ကျင်နိုင်တဲ့အုံနောက်ရှိဖို့လိုပါတယ်ဒီကနေ့အာဇာနည်နေ့မှာနှစ်ဖက်ကျွန်းဆိုတဲ့သူတွေရဲ့တစ်ဖက်နဲ့တစ်ဖက်တိုက်နေတဲ့သူတွေတကယ်တော့ငင်းချင်ရေးတရားဟောတဲ့ဘုန်းကြီးတွေကိုခွာသားလို့ပြောတာဒီအမျိုးမျိုးဗုဒ္ဓဘာသာကိုနာမည်ပြောင်းဖြတ်နေပြီးတော့ဗုဒ္ဓဘာသာပုံတွေခုံကြီးပုံတွေအဲပုံတွေနဲ့ဗုဒ္ဓဘာသာအချင်းပြောင်းအကောင့်တူတယ်တကယ်ကိုစိတ်ဓာတ်ယုံပါလေကိုကိုကိုပြန်တွက်ပါဗုဒ္ဓကိုင်ဆရာမအကောင့်တူမထားဘူးဗုဒ္ဓကိုင်ဆရာလောက်ခဲ့တဲ့များဒီဟာစာအုပ်ကအစကိုမရင်မရဘူးပြောလို့ကိုစီစဉ်စီစဉ်လို့တိုင်းပြည်လူမျိုးဘာသာတာနာချစ်ခဲ့တာစာအုပ်လဲစာအုပ်မလို့လူမျိုးလည်းလူမျိုးမလို့ဒါကြောင့်ထိုက်တဲ့နဲ့နိုင်ငံတော်ပေးတဲ့ဖွဲ့လေပျော်လင့်တာမဟုတ်ဘူးရားတိုက်လူကိုယူတာပါအဲ့ဒါကိုဘယ်သူအားပြီးမလုပ်ပါနဲ့အဲ့နဲ့ဒီအစိုးရပေးခဲ့တဲ့ဖွဲ့ပါဒီစစ်အစိုးရမှဘုံပြုလက်ခံတာပါတကယ်တော့ဒကမာကြီးဒေါအောင်ဆန်းစုကြည်လည်းအသက်အရွယ်အားဖြင့်ရပြီတကယ်လူငယ်တွေအတွေ့အကြုံနဲ့ကမ္ဘာအမြင်တွေကပြောင်းလဲသင့်ပြီမြန်မာနိုင်ငံမှာဆက်သွယ်ရေးတွေလိုအပ်နေတယ်မြန်မာနိုင်ငံမှာတိုးတက်ဖို့အတွက်ပြစ်ဆက်ခြင်းနဲ့အတူတိုင်းပြည်တို့တက်ဖို့နိုင်ငံကောင်းဆောင်နေစဉ်းစားရမယ်ခုကကဘာကြီးမာကူကအပြိုင်ကြီးရအရှင်နဲ့အနောက်နဲ့ဝါစောနဲ့နေတူးနဲ့တကယ်တော့သူတို့ကအမျိုးချစ်တာမဟုတ်ဘူးလူသားချစ်တာမဟုတ်ဘူးပြန်ကြည့်အတ္တတွေကိုချစ်နေကြတာငါဘာသာငါလူမျိုးသူတို့တို့ပြိုင်နေတာလောကဒေါသမောဟကြီးအဲ့ဒါဘုံမောဟဘာကြောင့်ပြောသလဲအေးဒုဗမာနိုင်ငံထဲမှာအဲ့ဒီတရားလေးတွေရှိလို့အဲ့ဒါလေးကိုကာကွယ်နေတဲ့ဆရာတော်တွေကိုဥတည်ရင်ကိုယ်ကိုယ်လည်းအဲ့ဒီတရားတွေနဲ့တူကိုလူမျိုးကိုဘာသာညတရစီရစီမျိုးညတာမပြောက်စေချင်ဘူးလောကကြီးမှာပို့ပြီးတော့ကြည်ွားဖို့လောကကိုစောင့်ရှောက်ဖို့လိုတယ်အဲ့တော့သားတို့သမီးတို့ကဗုဒ္ဓရဲ့တရားနဲ့ထိမ့်သိမ့်နေအောင်ကြိုးစားရမှာမတော်လူသားပဲကွာကျန်တဲ့တတ္တဝါတွေကခရီးဖန်ဆင်းတာတတ်အရေးကြီးတော့တတ္တဝါတိုင်းမှာသူ့ရှင်တန်ရင်းနေရှိတယ်သူတို့ရဲ့လောဘဒေါသတွေရှိတယ်ဗုဒ္ဓကအဲ့ဒီလောဘဒေါသတတ္တဝါဆိုတဲ့ထက်ပေါက်ထွက်ပြီးတော့ရင်ကျန်းသွားတဲ့လောဘဒေါသကင်းခြင်းဟာအေးချမ်းဆုံးစွာတစ္ဆာတရားကိုတကယ်သိသွားတာတကယ်သိသွားတဲ့ဘာမှမလိုချင်တော့တာအခုအရှင်ဘုရားကရောအခုအရှင်မြတ်ကဟို PDF တွေကိုမုန်းလို့လားမဟုတ်ပါဘူးချစ်လို့လားမဟုတ်ပါဘူးစစ်တပ်ကိုချစ်လို့လားမဟုတ်ပါဘူးစစ်တပ်ကိုမုန်းလို့လားမဟုတ်ပါဘူးအားလုံးကလောဘဒေါသရှိပြီးအာဏာနဲ့ပါဝါတည်ဆောက်နေပြီးတော့ online ကလူမိုက်တွေကအစကိုကိုကူမျိုးချစ်ကိုကိုကူအဲဘာတဲ့တော့ online အစိုးရမလုပါနဲ့တော့ကိုနေခြင်းနဲ့မှာနေပြီးကိုယ်ကိုလွတ်မြောက်အောင်နေပါမြန်မာနိုင်ငံရဲ့နိုင်ငံရေးလူမျိုးရေးဘာသာရေးတွေလာပြီးတော့ဖြတ်စည်းနှောက်ယှက်နေပြီးတော့အဲ့ဒီဖြစ်မိအတုံးဆောင်တွေကနေပြီးတော့တိုင်းပြည်နဲ့လူမျိုးဘာသာနဲ့တာနာကိုဖြတ်ထားတယ်ကိုရှင်းကြပါဘုရားကိုရင်ဆရာတော်ဟိုမပြောပါနဲ့လို့လာမပိနဲ့လုံးတဲ့နဲ့အလုပ်ကိုလုပ်နေပါလေဘဝမှာနှခါမတည်ဘူးဆိုတာကြောက်တတ်လို့တည်တယ်လူပဲရှိတယ်လူမိုက်လို့ငါ့ကိုလာတက်ပါလေဘလူးမမခေါ်ရဲဘူးဘောင်းဆိုတော့တန်ဖိုးရှိတဲ့အချိန်တိုင်းမှာတန်ဖိုးရှိတဲ့တရားကိုအားထုတ်နေရလို့တန်ဖိုးရှိတဲ့တားငယ်မိငယ်ကြီးလူမိုင်းမဖြစ်စေချင်ဘူးဒီဗုဒ္ဓကွင်တယောက်တည်းလို့တနိုင်ငံလုံးငြင်းချမ်းမယ်ဆိုတာဘလူးမမဖြစ်နိုင်ဒါပေမဲ့အတိတရားနဲ့သတိထားရင်ကိုယ်ကိုယ်တိုင်လည်းငြင်းချမ်းပါသည်အာလုံးသောတတ္တဝအနန္တလည်းငြင်းချမ်းပါသည်တကယ်တော့မငြင်းချမ်းတာမစွန့်လွတ်နိုင်လို့ပါဆုတ်ကင်ထားလို့ပါဆွဲနေလို့ပါအဲ့ဒီမငြိမ်းချမ်းတဲ့ဆုတ်ကင်ကဆွဲတာကတဏှာလို့ခေါ်တဲ့တမှုတရားသစ္စာအဲ့ဒါတွေဟာဒုက္ခကိုရောက်စေတဲ့ဆွဲကင်မှုကြောင့်ပင်ပန်းနေတဲ့စင်ရဲ့ခြင်းတွေဟာအခုသိအခုပင်ပန်းပါတယ်အခုဘုရားကိုယ်ဆရာတော်မပင်ပန်းသောစိတ်နဲ့တတိယပညာအုပ်ပြီးတော့သားတို့သမီးတို့လွတ်မြောက်တို့ဘုရားကိုယ်ဆရာတော်လည်းလွတ်မြောက်သောနှလုံးသားနဲ့ငြိမ်းချမ်းသောစိတ်ကိုထားပြီးတော့မမြဲတဲ့အနတ္တနဲ့မပိုင်ဆိုးတဲ့ဘဝကိုသိရင်ဒုက္ခတွေကလွတ်မြောက်စေချင်တာ။ဒါကြောင့်နိုင်ငံတော်အကြီးအကဲများအနေနဲ့လဲကိုယ့်အတွက်တရားရှာဖို့စဉ်းစားပါ။
คุณอาดูอันแต่ยังจีมาบีแตงยี่อาณาวสกัยมาทาเวนัทลุงเรนเน่ตัวเดลามะแตงยี่ชินีด้วยนี่มาเนี่ยมีเนี่ยดูอันที่เนี่ยดูแตงยี่กูเบลูกาเวมาเลยเบลูสองช่องมาเลยสุดอันที่ยังเนี่ยลุงเรนเล่เต้าเทปีบ้าอาณาอยู่สกัยมาทาวานเน่เล่นเนี่ยจีอยู่สกัยเล่ดีฮะตัวเรียกปูหลงน่าเบลูสุยาลูกโยบีดอกมีดาวจีวายงาจีวายนี่แบบไม่ยอมเนี่ยลูกดูโชจาวาไอ้นี่แบบเอาบิวบีดอกแตงจีอู่โอชุดาก้าวมาเลยนี่ตาเดียวสีแดงเดียบีเจมส์ดูเดียเนี่ยดูอุปการบิวเดนเนี่ยบุเลบิวไล่ปะตัวบีดอกยามเชียร์จาวาเนี่ยหรอทับบีดอกอุปการบิวบีไล่ปะเออกูรู้เล่นเนี่ยเล่นมาส่งดิ้งยันเล่นมาส่งเนี่ยตอนนั้นเนี่ยสุดเลยตอนนั้นเนี่ยปังเงินมีเงินเนี่ยดูเรื่องสิ่งเลยตัวกูน่าเลยดีคือน่าท้าบีบเอ้กูรู้ว่าลาบีดอกสิ่งใจเนี่ยดูเลยนี่ตาท้าบีดอกสีลงนี้จะว่าเอ้กูเด็ดโตเกเรคุณอาดูกูเสียยกเกเรดูอยู่เลยปังเงินมีเงินเนี่ยบุรีดาบว่าว่าตัวบีดอกมันลูบานเนี่ยหรออานาลีมันใหญ่มาเนี่ยหรอถ้าบูรากูอินเสียรอแต่นายเวียโฮเมอุสาเชิงอาเซียนเนี่ยหรอล้นลาวาดีมันตีดูมุกบ่าวตีว่าเลยพี่อ๋อมาว่าเลยว่าถ้าจะเอาที่ชูนี่เลยธรรมะไม่สุดตัวกองลูกอุเซนเนเนเลยเนี่ยนะนักสาวพี่ใหญ่นักสงฆ์ฮันดานานี่เป็นว่าอามายันอามิวว่าอย่าธรรมะเด้งขาระอัปมาดีนะธรรมะดีดารุพี่อาบโยเกิดลูกมีอาบโยเลยลูกเวลเล็กเล็กทบุญงาเดียบมันมาป่าวสุดเลยลาวูพี่อาเกิดลูกที่นี่เราไอ้ลาวูเลวซานี่เลยตุลีปีเดียฟลาวูนี่พี่อาลุงวิริคันอาลุงเวปุจองซานลาวูพี่อาณาวยูแต่อยู่เพี้ยไอ้ลมมันเพี้ยสีลมยืนอยู่แต่เอ็นอันเนสเองขวัญจักรยานีกูมีเนี่ยดีดับบุญนี่เพี้ยมลาบุกูรอมาบีเลียนุนุนเนี่ยเลียได้ที่มันดุลัยยี่รายาเลยพอจดเดบิโรงาลาลาวจารอที่จะมาละต้องเดียนี่มาทางกูอ่ะลิซ่าเข้ามาพอจดกูตัดเดดูเลยตีแรงสุดไปเลยโอ้นักท่างาลามีลาสี่อันนี้เราจารอพูดโจดูเนี่ยดูคุณน้ากะลุ่มยาวเด็ดดูลุ่มยาวดูเจเนตดูตับไหลเอ็นเซนทองยี่ยังงูทองยี่นักคุลูมาชูมินี่ปีไหลฮอบี้ยูจิตาเวไทมิจิตาเวเก้ปาทูเลถ้าจะเอาถ้าเกิดชิดเดือนสี่ยงยาวาตู้บ่งยาวาตัวเอกวันนี้จีฮะไทมิจิตาส่งยี่มาไอ้ลูกด้วยนิดาดีอะไรสิเรียนท่านยามะพูดได้ตีอารอวะนิดากูน่ะมุดาอุบะกาสุราฮะตีอารบ่เด็กตีเด็กปกุเอจีเนมะอันเย่เก่งกว่าเราวะทุกทุกคนนิดากูน่ะมุดาอุบะกาสุราเจมสุยาตีอาสุเมอริยาตีอารีบะอะไรเลยตีอองลูกบะฮันซองท่านเนี่ยอริยาอย่างฮันซองบีโรโอวินีโลโลโฮโลโลลงนี่เมื่อสาเด็กกูตีอาตีอองจูซาจีจังมาวินีเด็กโลนอตตีอารีสิบาร์วินิยาเดียวยาวสีละแม่มาเร่เพียงละนั้นดูเรื่อยๆฮอบบี้แม่ถ้าแกกูเตียาตัวว่าสิ่งนี้เรื่อยๆวินิยาแต่พี่พี่เนี่ยเตียาก็สิ่งนี้แหละถ้าแกวินิยาสิ่งเจ้าตัวมาเร่ก็มีถ้าเจ้าตั้งแต่มีเงินเนี่ยเสียรถมันรอยี่สี่นาบูชีเรนท้าบีโร่กูตั้งอะไรอยู่ตั้งท่ากูตั้งอะไรอยู่ดีกูโอ้มองว่าบีโร่ตาหน้าเพี้ยสีละจีไล่แดงจีไล่แดงเอ้ยลูกมาพูดได้มาตานั่นลงน้ำมันสิวแต่แกกูธรรมะที่อาศัยกูตีเลยส่วนเป็นธรรมะมาส่งเอาถ้าจะที่นี่อาจารย์นี่เนี่ยบุรุษกุญชารอเนี่ยเนาะยุคที่ดีตัวกูเรียนนี่กูบุรุษกุญชารอวันใดเนี่ยมีอะไรไหมตัวตุ้มยามยาวไปแล้ววันมีโอนี่ราเว้คุยสิวกันดูวันมีฮาวนี่ราเว้มองน้ำมองกูอแมนดี้เอาไปอ่ะแต่แกกูสีน่าเนี่ยดีงานเนี่ยโอ้ดีองลุยเองบุรุษกุญชาวดีเนี่ยเยอะจริงเนี่ยยังยังดีอ่ะอ้าวสุนทรเชนนี่น่าขยันเนี่ยนี่ด่าท้าบีตัวดูสีน่าท้าสองช่องจ้าวนั่งเงินน้อยตัวเด็กพูดด้วยเช่นนั้นเนี่ยจูด้าจ้าวของสองนี้โอ้ตั้งแต่มีเรื่องนี้เลยกูเอ๋กูรู้มุ่งจะนี่เด็กกันเราเปลือยชาวมาเลยเปลือยเต็มมาเลยสุดเอาเลยดีงานเนี่ยสินะวะมาลายว่ากันมาชิ้นยังคนนี้เสียบีโรวิริยาองชาบีโรกูกูเองก็พิวินเนี่ยต้องย่าตาตาพิทารีตารุตมีรุอาลุงโนลุงเอรีนี่เนี่ย
อีจันเนี่ยบัวเร็วเปลี่ยนยกขึ้นไปที่มาเลยเดี๋ยวเว้ยနိုင်ငံတော်အစိုးရအနေနဲ့လူငယ်တွေရဲ့စွမ်းအားတွေနဲ့တိုင်းပြည်တိုးတက်အောင်လူကြီးတွေနဲ့နေရာပေးပြီးတော့နောင်လာမဲ့နာကနိုင်ငံတော်ကြီးကိုအီဂျန်တော့အောင်မြင်တော့နိုင်ငံကြီးဖြစ်ပါစေနောက်ဆုံးနိုင်ငံတော်ခေါင်းဆောင်နေခုနဒါကမကြီးအမေထောင်ဆန်းစုကြည်ရအစဒီကနေ့နေရာအသီးသီးထောင်ထဲရောက်ထောင်ထဲအပြင်မှာရှိနိုင်ငံအာဏာရှိတဲ့လူ
the lady who alone at the auto. Ninja on there, Sumian, the gaggo, neighbor with more dread. When you tell you a salad, Bawaha, when you tell you a soma, a gongs on a gigon dead, neighbor, near all, neighbor and the all. Soon look chins on neighbor. See no news, neighbor will yabo dead. The mawaya marida. Hey, Ari Bona and the Marine to Lumia Dorava. Guna Silo Nizra, say the Edian woman, you were an Ipe, and I hear the Martina, Shipado, making Nilo, Siloma, making Shipa Silo Dama, neighbor to a Chigong Dago Yagua. A man and Silo near neighbor Deco Depo De. The Kudi Tianjani and you were not Yaine, Kamagoni, Lobari, Ah, Nyai, Pussy Desari, Daniari, Ruddy, and you Jew, Daniel Wamalako, Mujo, Daniel Mago in Yadu. Same child last today. Luema needed a mienia. The other one, my man, Edward. They ran Lemion and Omin Silemion and Mau. Madora sa, Lenaga and Yagere Anale Canava. Hello, a 19 or killer Usale, than the Yamabuan sued, Diboa Conga Ilumia to the Sono, Buraguiza, Mapiolua, Tajao, Aluno, the Mamisu in it, Sierra Romiale Udemare, Buraguin Sierra Hulu, Pioma Suma. ยอดาเซมามาเลยสินทอดเปียเล็กกันมาเอ้มิมิเนี่ยกูโกเลยอม้ามาวิบันปั้นชะเลยสิ่งเนี่ยกูโหลตีนยามาลุงเนี่ยน้อมสุบอึดมาอะเราเวตางเงินเนาะโหมานาพระกุญชาเรามาเปียวล่ะตีดาพอเสียรออีเมียนอุไดพี่รอเสียรออีเนี่ยอโจหลูลาบีอเมียนตรุสุ้มมามุเนี่ยตั้งดิหลูမျိုးบาละอะเวอุเซนเอาเลิกบาเลยถ้าจังอาลุงเนาะธรรมเมสุอีนี้เนี่ยกูหลูမျိုးยี อัตตากะลุ่มหยอดยีอนัตตะอูมีอยู่จุษาจาบาอานาโอละไก่ทาบีโกตีตลอกคลีเนโกพุ่งลาบีซุบิยอเตียลွယ်ดิปะณีเดตูรีซินเยละบาเดถ้าจอดดิกะนี้อาตานีนี่คอนเซ็ปต์4เวเปคอนเซ็ปต์5เนี่ยเหมี่ยวอาตานีนี่กูบางโซตีเรนี่เนี่ยเซ็นคอนเซ็ปต์5เนี่ยเหมี่ยวติดตั๋วบีคอนเซ็ปต์5เนี่ยเหมี่ยวอาตานีนี่ผิดตั๋วบีเอ้ยตีเรนี่มะปาอูซอเนาะคอนเซ็ปต์4เนี่ย လေးချိန်မြောက်အဲလိုပဲဥစောတိကလည်းအဲ့လိုပဲကွန်ဆက်နဲ့လေးချိန်မြောက်တဲ့ကြီးအဲခုနရှင်းရနေမတ်လာရမှာတည်တံကျူးပေးကြတယ်လို့အရေးကြီးတာအချင်းချင်းတွေတွဲကွဲပြီးတော့ဘာလာကြလူမျိုးကြလက်နဲ့တွေထောက်အခုလိုငွေကြီးတွေထောက်ပြီးတော့ကိုယ်အချင်းချင်းတွေတတ်တယ်ပွဲရဲ့တယုတ်ငငယ်လေးနဲ့တည်တော့တရားရမရှာပါတဲ့ဘိုလ်ချုပ်ဒီနေရာကအမြဝေရင်ဘိုလ်ချုပ်ရေးဖြစ်ရပါတိုင်းမှာတိုင်းပြည်နယ်လူ
ပြီးတော့ဒီနေ့ကျွန်တော်တို့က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 တော့ဒီနေ့ကျွန်တော်တို့
ตะลิงามเนี่ยปูตัวเราคนละบาอารมณ์เนาะตัตวะอนันตชันตาจะมาดิทีนี้อาจารย์นี่คนเส้นงานเนี่ยเหมี่ยวอมโยตายุชิดิเตี่ยวเนี่ยเดียวกวยนี่มาเปลี่ยนเลยซี้ยงไหนมาดิบรากุญเสียรอเปียวแกหลุมาแกเนี่ยตะแกยุชิดิตองมันมาเลยอุเซนโหลาပြီးတော့မြို့ချစ်အညီခံပြီးစာတွေအတူတွေရေးပြီးတော့ စာတလုံးခရီးတစ်စုစုလိုပဲဆရာတလုံးနဲ့မှပညာပါတယ်ဘယ်စာဟာဘယ်လူထွက်တာလဲဆိုတာမိ мян စုံစမ်းနေတယ်လို့တကယ်ခန္ဓာကလည်းစုံစမ်းတယ်လို့အားလုံးလည်းအချိန်နေရစုံစမ်းပါတယ်တကယ်မှန်ရင်မြို့ချစ်မဟုတ်ဘူးခွန်ကြီးတစ်ပါးချင်းအကဓမ္မကိုလာပြောလို့ရတယ်ခွန်ကြီးမဟုတ်ပဲကိုကိုရိုင်းနဲ့ဗြဟ္မာမဟုတ်ဘူးခွန်ကြီးအတုလို့ကိုယ့်ရဲ့အရေးချင်းလဲမရှိကိုကိုရိုင်းကမှဟိုဣလေသာမစင်တ
အဲဘယ်လိုပြောမလဲလူမျိုးပြတ်သားနာဖြစ်နေလူစီကအလူခံမှုငွေရှာနေတဲ့တန်ဃာတွေတော့ဦးဇင်းမပြောလို့ပါဘူးညီတို့ပင်စူစေကားမှုအားလုံးတော့တတ်တော်အနန္တကိုဘက်ကလာကြီးလဲဖြစ်လာတယ်ကျမအောင်သတိထားကြပါခုနကနိုင်ငံရေးမတည်ငြိမ်တဲ့ကြားထဲမှာနှစ်ဖက်ကိုကြောက်နေရတော့သတိထားကြပါအေးဖြစ်လာရင်လဲတရားတော်တွေနဲ့တည်ပြီးတော့လူငယ်တတ်လို့ပဲတည်တည်တည်ခြင်းကြောင့်ရရရှိတာ အဲ့ဒါတွေကိုပညာလေးနဲ့ညာအေးနဲ့ရနိုင်များအထုတ်ပါမိုးလင်းရဲ့ရနိုင်များအထုတ်ပါသူများမကောင်းကြောင်ကိုကောင်းကြောင်ပြောဖို့မိုးလင်းရမိုးချုပ်စဉ်းစားနေတဲ့လူတွေအမျိုးမျိုးသောသတင်းတွေနားထောင်ပြီးတော့ဆရာလုပ်ခြင်းတဲ့လူတွေကိုကိုကိုဖြစ်တာလေးကနည်းနည်းသိတာလေးကနည်းနည်းအဲ့ဒါကိုပဲအွန်လိုင်းပေါ်မှာတွေ့ရကောင်းကြီးတွေသူတော်ကောင်းကြီးတွေလုပ်နေတဲ့သူတွေအားလုံးဘုရားကိုဆရာတော်ဒီနေရာကတောင
ဖက်ချွန်နေနဲ့ဖက်ငင်းကြောင်းလုပ်တဲ့ဆရာတော်သမတော်တွေကိုစော်ကားတဲ့သူတွေဘုရားမှာဒါဆစ်ဆစ်ဖြစ်ပြီးတော့လူမြောက်ချင်းနဲ့တည်ဆုံမှာစီလို့ဆူတောင်းရင်းနည်းနည်းရှိသွားလေခွန်းလပါလို့တောင်းမှန်ရင်းအဥစဉ်ရဲ့ကြောမဆူမအတိညာမာတွေပြုပြနိုင်တဲ့သူတွေအများရန်ဆုံးမနိုင်ပါလေအများရန်ဒီခံပါလေအများရန်နာခံပါလေ အိုးထင်းသားကိုကိုပြောချင်တာလာပြောပြီဆရာကြီးလှုပ်ပြီးတော့ဘိုလ်လုံးနေတဲ့သူတွေကတော့လူလဲလက်မခံတဲ့လူထေကြီးဝါကြီးတွေတော့ဆုံးပါပါဦးဇင်းနာခံမအမေဒါပေမဲ့ပညာမပါတဲ့ဆုံးမမှုတော့ဘုရားကိုကြီးဆရာတော်ပညာနဲ့တူညှော်လင့်နေပါတယ်လို့ပြောကြရင်အားလုံးချမ်းမြေ့နိဗ္ဗာန်တွေ့တာအင်းမြတ်ချမ်းသာရှိပါတယ်ဒီကနေ့အာဇာနည်နေ့ဦးဇင်းတို့ကြောင့်မှာဘာလို့သင်္ကန်းကပ်ပွဲနဲ့တူအဲခုနကတော့
အသက်ပြီးခဲ့တဲ့နိုင်ငံသမီးတွေတိုင်းပြည်ချစ်စိတ်နဲ့လူငယ်တွေအဲဘယ်အကြောင်းအကြောင်းပဲဖြစ်ဖြစ်ကိုဘဝကိုမလွတ်မြောက်သေးတဲ့စိတ်ကြောင့်မလွတ်မြောက်တဲ့ဘဝတွေရောက်နေတာကြီးလွတ်မြောက်ပါစေလို့ဒီနေရာကတခါတည်းအမြတ်ဝေဝလိုက်ပါတယ်ကိုဘဝရောက်ခါမှပြိတ္တာတွေတခြားဘဝတွေရောက်ခါမှမလွတ်မြောက်ထားတဲ့ဒီဘဝထဲမှာတည်းမလွတ်မြောက်နိုင်တဲ့စိတ်ကလွတ်မြောက်နိုင်တဲ့ဘဝကိုရပါစေလို့ဥစဉ်ဗုဒ္ဓကိုယ်ဆရာတော်အရှင်အဂ္ဂရမအနုညွတ်တောင်းပန်ရင်တကယ့်ကိုအမြလို့အမြဝေလိုက်ပါတယ်လွတ်မြောက်ငြိမ်းချမ်းတဲ့စိတ်နဲ့တိုင်းပြည်ကိုစောင့်ရှောက်ကြီးဝါခြင်းဖြစ်နိုင်ပါစေ။တာရုတာရုတာရုပါ